Namo Dada Bhagavado Arahado Dhammadam Buddhada. Namo Dada Bhagavado Arahado Dhammadam Buddhada. Namo Dada Bhagavado Arahado Dhammadam Buddhada. เราเจอในกระยานนี้วิโรปิสมาเบย์ตัวเสียงเดบิวต์จุดเดิมวิโรเลี้ยงลาลูยาวสุวิโรเจอไปทักแค่เดี๋ยวนะเราดีนี่เราเราดีเจมิโรที่ยาวนะเราประมาณว่าตัวเสียงเดบิวต์กันเนี่ยนั่งตระจังอุทานนิวัยส่งในกาลาเรตัวเด็ดถ้าสุดเช่นนิเมนี่เนี่ยนั่งมาตระชี้ยามเองชี้มาจ้าเราอุทานนิเบสุดเลยอุทานสุดเลยตระชี้ยามนะไอ้ที่อุทานเนี่ยဟိုပုထရဲ့အဆုံးလေးမှာကာလာမှာဖြစ်တယ်ပေါ့နော်အဲ့တော့ပုထရဲ့အဆုံးဆိုတော့တကယ်တမ်းဆိုလို့ရှိရင်ဒီပုထရှေ့မှာပုထလေးရှိမယ်ဒီနေရာလေးမှာနင်တို့ဟိုကာလာမှာပေါ့နော်အဲ့တော့ဒီနေရာမှာနိဗ္ဗာန်ဆိုတာလေးကိုဥစဉ်ဟိုတစောင်းလေးပြထားပေါ့နော်အဲ့တော့စကလုံးတစ်လုံးထူတာပေါ့နော်ပုထနိဗ္ဗာန်ဆိုအဲ့တော့သရာတွေမှာဥစဉ်တို့ဟိုရှေ့ကတွေ့ခဲ့တယ်ပေါ့နော်ပုံဟိုသရာပုံမျိုးစုတွေတွေ့ခဲ့တယ်ပေါ့နော်အဲ့ဒါလေးမှာကဥစဉ်တို့ကဟိုနာမ်ဝိပအဆုံးရှိတယ်ဆိုလို့ရှိရင်နာမ်ပုတ်လို့ဒီလိုမျိုးသတ်မှတ်မှာပေါ့နော်အဲဒါနာမ်ဝိပအဆုံးရှိတဲ့ပုတ်လေးများသောအားဖြင့်တွေ့ခဲ့ပြီပေါ့နော်အဲတော့ပုတ်မျိုးစားအနေနဲ့ဦးဇင်းတို့တွေ့လာနိုင်တာဒီနာမ်ပုတ်ပေါ့နော်နာမ်ပုတ်ဆိုတဲ့ဟာလေးတွေ့လာနိုင်တယ်ပြီးတော့အခုဒီမှာပြောတဲ့နိဗ္ဗာန်ပုတ်ဆိုတာကိုတွေ့လာနိုင်တယ်ပေါ့နော်ဒါကတော့ဆယ်တော့စာအုပ်မှာတော့နောင်ကြလို့ရှိရင်တိလာပါလိမ့်မယ်ဆိုပြီးတော့တခန်းနေနဲ့တိလာပါလိမ့်မယ်လို့ဆယ်တော့ကတော့ရေးထားပေါ့နော်အဲတော့ဒီနေရာမှာသိစေချင်တာကဟိုပုတ်မျိုးစားလေးခွဲတဲ့အခါမှာနိဗ္ဗာန်ပုတ်မျိုးစားဆိုတာလေးကိုတိလာလိမ့်မယ်ပေါ့နော်အနိဗ္ဗာန်ပုမျိုးစားဆိုတာအဲ့တော့အဲ့ဒီနိဗ္ဗာန်ပုမျိုးစားဆိုတဲ့အထက်မှာဒီပုထဆိုတဲ့သရာလေးလည်းပါတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီပုထသရာလေးကနိဗ္ဗာန်ပုမျိုးစားလို့အဲ့တော့ဥစဉ်လို့ရှေ့ကတွေ့ခဲ့တယ်ကအများသောအားဖြင့်တော့နံပုပေါ့နော်အဲ့ဒီနံပုမှာမှနံမျိုးစားတွေထပ်ပြီးတော့ क्वे တာရှိသေးရပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဥစဉ်တို့မှန်မှာကနံပုဆိုတဲ့ပုတစ်မျိုးကိုတွေ့ခဲ့ပြီးပြီပေါ့အဲဒီလိုမျိုးမှန်ခဲ့ပေါ့နော်နံပုဆိုတဲ့ဥစားပေါ့နော်ဒီမှာထူးပြီးတော့ဟိုမျိုးစားလေးဖြစ်တဲ့အတွက်ကြောင့်နိဗ္ဗာန်ဆိုပြီးတော့ဒီလိုမျိုးလာတယ်ပေါ့နော်ဒါဆိုလို့ရှိရင်နိဗ္ဗာန်ဆိုတဲ့နိဗ္ဗာန်ပို့ဆိုတဲ့အမျိုးအစားတစ်ခုကိုဥစဉ်တို့ခေါင်းထဲမှာသိသွားပြီပေါ့နော်ရှိတယ်ဆိုတာပဲသိလို့ပေါ့နော်သူ့မှာဘာတွေရှိတယ်ဘယ်လိုစီကံနေဆိုတာကိုခဏထားလိုက်လို့ပေါ့နော်အမျိုးအစားနေနဲ့ပို့မျိုးအစားနေနဲ့နိဗ္ဗာန်ပို့အမျိုးအစားရဲ့နိဗ္ဗာန်နံပို့အမျိုးအစားရဲ့နိဗ္ဗာန်ပို့အမျိုးအစားရဲ့လို့ဥစဉ်တို့နှစ်ခုသိပြီလို့ဒီလိုမှတ်ခဲ့ပေါ့နော်အဲ့တော့အဲ့ဒီနိဗ္ဗာန်ပုမျိုးစားထက်မှာမှတစိတ်တရေသာပါဝင်တယ်ပုထဆိုတဲ့သရာလေးရဲ့နောင်မှာကာလာမယ်ဓိကကလုံရင်တော့ကာလာတယ်ဘယ်နေရာမှာလာမှာလဲဆိုလို့ရှိရင်ဒီပုထသရာရဲ့အဆုံးလေးမှာလာမယ်အဲ့လိုလာဖို့အတွက်ဘာရှိရမလဲဆိုလို့ရှိရင်နောက်မှာသရာရှိရမယ်တဲ့အဲ့တော့ဒါကတော့ဘာလို့လဲဆိုလို့ရှိရင်ဂောသရေပုထသာကမောကွာစီတဲ့အဲ့တော့ဂောသရေပုထသာကမောကွာစီအဲ့တော့သုစင်လေးကိုနည်းနည်းမြင်ဖို့ကျေရှင်းအောင်ဆိုပြီးတော့ထပ်ပေးထားပါတော့နော်အဲ့တော့နောက်စီမင်းတစ်ခုသွားအောင်အဲဒီမှာလဲပါဏိဘတ်ရဲ့အဆုံးနိုင်တဲ့အဲ့တော့ဒီမှာကျတော့နိဗ္ဗာန်ပုနိဗ္ဗာန်ပုမျိုးစားပဲဒါအဲ့ဒီနိဗ္ဗာန်ပုမျိုးဆက်တော့မျိုးစားထဲမှာပါဆိုတဲ့ပုတစ်ခုပါလိုက်ပေါ့အဲ့ဒီပါဆိုတဲ့ပုကနိဗ္ဗာန်ပုမျိုးအုပ်စုထဲကိုထည့်ရမှာပေါ့နော်နံအုပ်စုနံပုအုပ်စုနိဗ္ဗာန်ပုအုပ်စုဆိုတဲ့ရှိတဲ့အဲ့နိဗ္ဗာန်ပုအုပ်စုထဲကိုထည့်ရမယ်ဆိုတဲ့အားကိုသိသအောင်ပါဏိဘတ်ရဲ့အဆုံးနိုင်လို့အဲ့တော့ပါဏိဘတ်ရဲ့အဆုံး၌ကားလာပြီလို့ဆိုအဲ့တော့ဒီနားလေးမှာလာမှာပေါ့နော်ကားလာပြီတဲ့ပါဤအာကိုတဲ့ရတ္တပြုမယ်တဲ့အဲ့တော့ဒီမှာဆိုလို့ရှိရင်ဒီနံပါတ်2အစီအမံကိုကြည့်လိုက်တယ်ဆိုလို့ရှိရင်ကားလာတယ်ဆိုတဲ့အစီအမံတစ်ခုရယ်ရတ္တပြုတယ်ဆိုတဲ့အစီအမံနှစ်ခုရယ်လို့ဒီလိုမျိုးရှိတယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒီလိုမျိုးကိုရှေ့မှာတွေ့ခဲ့ပြီးပြီပေါ့နော်အဲ့တော့တမိုင်းတော်နေလဲပဲမိုက်ဖွင့်ပါဦးတမိုင်းကျေးမပါဗျာအဲ့တော့ဒီလိုမျိုးပေါ့နော်ဒီမှာကားလာတယ်ရတ္တလည်းပြုတ်တယ်လို့သို့စီရင်တစ်ခုတည်းကနေပြီးတော့ဒီလိုမျိုးအစီရင်နှစ်မျိုးစီရင်တဲ့သို့ကိုဘာလို့ခေါ်ရလဲဆိုလို့ရှင်ကာရိယနှစ်ချက်လုပ်တဲ့သို့ကာရိယနှစ်ချက်စီရင်တဲ့သို့လို့ပြောတယ်အဲ့တော့အဲ့ဒါကိုဦးဇင်းတို့ဘယ်နှစ်သို့တွေ့ခဲ့ပြီလဲအခုထိနှစ်သို့တွေ့ခဲ့ပါနှစ်သို့ကဒုတိယပိုင်းမှာတော့ဘာသို့လဲတမိုင်းဒုတိယပိုင်းမှာကဧဝဒိတာရိပုပ္ပောစရတ်သောဧဝဒိတာရိပုပ္ပောစရတ်သောပေါ့
Now the card daddy by Majaro. Lobbing Satatra Garova. Lobbing Satatra Garova. Erodima, the cook to you, Bona. Erodilumu go, though, Bomande, Loyolo Senga, though the cool solution, a scene, the cool below the Bona. Dilumu Bene, though the cool dagani, Miro, seeing the cook, a scene, the cook, seeing a dokuro, Garia Nachesi, and a though, Dilumu made a Bona. Dilumu made that. Editamama could don't know she be solution, do a blue made a less solution. Then Dijana. Karian amusing in the do do, Karian Nachesi in the do do, a leather go yikeva, a leather go don't a yikeva, a sadugo, don't a yikeva, dilumu meet at Evana, at all a yibe, Palaushi yes rao, beatabo lorevana, Benedo she yes without beatabo loreva. At all that's a cootie, don't do she be, so that the bobo, Mona, a dali with the time, eh? At all money by a song like Carla be it. Bai argo de, rather be my bai azura di, mashi de alidi. Argo, Arada Pure solution, Palo Chetoma Mono, Pazure. Now so a song and in a solution, Palo Chetomo. Arada Pure solution. Rodagaba, Dole solution. Badla Sando Radore, Badla Sando Radomono, do ye those sing up. Now Namadunga, now the Rajan, a big Ubadara Poku, Abba Pure Lode. Rodiman, not the new Lavi. Abo Maruga Niba Bosu as a galon to cook jacare, a cook ubadara bosu rao, jacarebono, Rodazrujan Uzino, Bo Lomu di Bono, Shiroga, Dilumu, a tumamare, Hare solution, Yalo Apia, Nambo, Mancabono, a good dima puta, Niba Surehama, Niba Bo de Kugo, Dukavi, Niba Bo Sida Sura di Kavi, Ba Niba Ma Gibido, Dale, Niba Sura di Kavi Bono, Tazulujan Uzinoga, Nambo ye, Niba Bo ye. Dima, a be ubadara bogo, tausabido, ubadara boe, so we are both domio dosago, within a baby, little man, mamma. Now the raja, a be ubadara bogo, above you, solo ranaro, a be the kulungo, above you that lobe. I don't know my basiamal solution, nime nene, the rashiamabona, tazolution, cari nene solution, a be, carian nene solution, above. I don't know my, the rashiame, a be go, above you me. Eddie, a be so that. Musaga, Nambula, Nibabula, Ubadara Bula, Sura, Ubadara Bo, Sura, how Mankebono, Tazuja, Uzeno, Nibabu Sura, Aya, Ubadara Bo, Sura, Bikebono, Nibaburi Sura, Barile, Ubadara Buri Sura, Barile, Sura Guru, Nong Nankan Yaja, Ma, Uzeno, Diabono, a good Lolo Sero, Bo Musali, Lomu, Shire, Sura Lobe, Matabono, not the Muro, Chandirono, Aro Nambu. Dia Shiga Tumabiakaradi, Nambu Rebo, Dilumu Mankebono, Dima, Nibabo Sura, Putaru, Paru Sura, Nibabo Musari, Aku, a bee solution, Ta Ubadara Bo. Ranabadu, Siminga, a bee the Kulugu, Abba, you mail, Dilumu Mankebono. Aro Duya Lugaro Shimare, a bigu, Abba, you the Abba, you load a pitted when you're Abbo, a beebo. Above you may a be badara bogo, surago, those in Sibido, above a bee, so you are she, honor. Now the coo Nabalia Jaro. Now the Raja, a dee ubadara bogo, is up you redo. Dule ubadara boge, a dee the coolungo babu malas solution, is up you ma. A dee so that boya musaga, nambula ubadara bula, niba bula, so ubadara bo musarema, bare. Area Dona, a deep badarabo, a deep badarabo, is up you that do, Toramona, a rodi, don't lay a bosanly do debo, longa, a bigo, ababure, lega, a digo, is abure, now maro, panime siamless region, Tharasure, Nime siame, Pisci lumiavona, Ranabalia, a digo, is abure doale, Pelule solution, do singa, iso, a deed, iso, is abume bagule solution, a deep badarabo. Resolution, who then would delay me with Matawana. Rob Batama, ten and Ningaro, Calare dove. Calare dove, Tame, Parma Nabatima, Cala, Jaro, Bay, Somalare solution. Buta, Sure, Boya, Somalare, Buta, Sure, Boa, Niba, Bo, Musapire, Buta, Soma, Calare dove. Conuara, Dazarari, Resolution, or Edithrao, Canam Manebono, Calare dove, Diluva Malevona, Buta, Niba, Soma. Kalare. Duria Nabatninga leve, Kalare, Kalare at the Dua Baliba Bodale solution. Shima shire, Kaye, Shima shire, Agure, Rada Pume, Sure.
सीन ने छे फिर बाबा ना लोने लिया रो लोंग आरो अभी गु अब आप यू में लेगा रो अधी गु इस आप यू में अरो डी बस माँ भाई आरो तो सीन ने लिया लोए बारे बाबा ना अरो डाल सुरु से काल आ रहे न लोने अब आप यू डे लो ये इस आप यू डे लो ये टीलो मैं के बाबा अरो सुरु से उसे नो पुटा के वास रहे फोगो बाबा ना अरो पुटा के वा मा उसे नो का पुटा ये एवा है सुरे सकलो न लों बारे अरो अरा रो तदी दचा लाने सुरे देवे जारे पूरी बे माना तदी दचा सुरे अरो डांसोल्यूशन है उन्हें लोडा बुरा उची में सोल्यूशन केवा फिर बोलते हैं एवा सुरो उन्हें ओ भालो नहीं रहे सोल्यूशन गालो नहीं रहे माना गालो नहीं रहे गालो नहीं रहे अरो अलो गाल आ रहे तो ना तो सीधे ने नंबर दे तो का बुठा ये सोमा गाल आ रहे लो प्योर है बे जाओ डांसोल्यूशन दिमाग नंबर दे खाला रहे ना तो अन्य नंबर दिन ने लाले हैं पियो मनो अरो खाला भी सुराने का खाला भी सुराने उसे नो का पूछा खेवा नहीं पियो आये मनो तू माँ राधा पियो जाने में लो राधा पियो जाए सीरे सुरुचि ना नंबर ने सीमिंग उसे जा मामो कुआरो पूछा खेवा ने पूछा एवा ने भावे लो डाले सुरुचि दीकाली वे लो अरो कांदते वे कोदरे पुठा दा कमों क्वासी बो अरो दुमा सीयंगा दम्यू वैशी रे बना अरो कोदरे पुठा दा कमों क्वासी अरो नवदरा जाओ पुठा निवा सोना काला रे दो बना तमाई दोने ले आवे तुने सुबाव तमाई तिमात्या कोदरे पुठा दा कमों क्वासी नवदरा जाओ पुठा पुठानी पे सो नाई काला दो तो तरी नाव तरा जा पुठा ता पुठानी पे ई सो नाई क्वासी अचो या नाई गो गादी आगमो लाई पुठा गे वा सादी दी अरे गो गादी आगमो लाई वो तो क्या यार डी सोने बीड़े खामारो गालो डीलो जीव में पुम्हा नहीं सुरुचिन उसे नोगा काबिले वे ला रहा वो ना अरे लो ठहर मार दो सेंट है मार जीने डर जाओ अरे ठहर मार्चे डर जाओ कालो बीबी दादा ठहर मार्चे डर जाओ डिलो वे जी रा तो क्या ना हम ये लोग तो हम ये हमारो काबिले वे ला रहे लो डिलो ये हमारो ना अरे डांस डोर से डिलो ने गुची भी रो डिलो से गुप्त जी बाओ पुठा वा कमोगो तुम्हारी बोलो पोप्शन मिले शुरू से तमाई डोने ले उठा ताके मोगु पलो उपचार मिले सुरु से उठा ताके मोगु उठा ताने आगे मोलु उपचार बा उठा ताने आगे मोगो ना आगे मोगो अरे डा सुरु से तमाई अरे आगु पलो पलो सब भी मिले सुरु से ते माफिया तो वा उठा ता आवे सुरो อ่าวฉีอ่ะมาวะเปียชีอาตราอูฉีอะแล้วชีอากูฉีอยู่ควีนบิ้วควีนบิ้วอาฉีปิ่งแก่มั้ยเปียควีนฉีควีนฉีแก่ไปบ่เนาะอะแล้วตาอะตาเนี่ยกูควีนมั้ยพี่รอนัมเบอร์2อากูฉีมั้ยนัมเบอร์3ตากูอาดุแก่มั้ยบ่เนาะด่าไปบ่เนาะด่าสรุปเช่นปุถะตากระหม่อมกว่าสิอะแล้วดานี้ตู้เส้นแท้กูดีโลเปียวนี่ล่ะดิบ้าจังเลยสรุปเช่นอุเซนทีสมาบัติปี้ตัวได้สรุปเช่นตู้เส้นนี่กู เอลูมิวเรียกแคชั่นเสียบไปแล้วดีแท้มาซีเรียสแท้ๆเนี่ยญาติกูชาไข่ผู้กูบาลากูชาตั้งอ๋องสุดแล้วในทําอยู่ในอุเซนโหจုံยินเนี่ยเปียวตัวเนี่ยเนาะเออแล้วสรุปเช่นอุเซนโหก็ก็ที่ตู้เส้นเนี่ยตู้เทพเวกูจี้จี้อ๋อเนาะก็ตระดิพุทธะกะมอกว่าสิก็ก็ก็บาเปียวเลยสรุปเช่นทีเนี่ยมาก็ปอนเนาะก็ลาเลยสุดแล้วตะบอเปียวเนาะก็ก็กระดาเปียวมาตระดิสุดแล้วก็บาถั่วเลยสรุปเช่นนอกตระจองบ่ อ่ะพุทธังกมโกพุทธังอกมโกพุทธังกบาเปียวเลยสรุปเช่นพุทธันนิพพานสงนายบ่อกมโกสุรากะลาเด้บ่อะแล้วก้อเนี่ยอกมโกเนี่ยด้วยพี่รอกะลาเด้เลยเปียวบ่เนาะだใบแม้อะอเมญันละสรุปบ่บ่อูเด้กว่าสิตะคาเตียนมาบ่อะแล้วก้อตะรีพุทธังกมโกกว่าสิมาก้อกะลาเด้ตะรีนอกตระจองพุทธังละสรุปว่าเป็นญามาลาเลยสรุปเช่นพุทธังละอสงมาลาเด้บ่เนาะก้อเนี่ยอกมโกเนี่ยรออกมโกลาเด้สรุปว่าบาลาเลยสรุปเช่นก้อกูเปลี่ยนจี้ไล่เลยสรุปเช่นก้อกะล
ကားလာတဲ့သို့ဆိုတဲ့သို့ဒီပဲလေးနဲ့သို့စင်လေးနဲ့ကိုဦးဇင်းတို့ကခေါ်ဆိုတာကိုအဲတွဲကြည့်တာပေါ့ခေါ်ဆိုတာကားပေါ့
တရေဆိုတာအနောင်သာရကြောင်းအောင်နေပြီးတော့လာတဲ့အသေးပဲပေါ့ပုထန်ပုထန်နိဗ္ဗာန်ဆုံး၌ဆိုတာပုထန်သာကနေလာတဲ့အသေးပဲပေါ့အာဂမောဆိုတာကတော့ကားလာတယ်ဆိုတဲ့နေမှာခေါနဲ့အာဂမောနဲ့တွဲပြီးတော့ကားလာတယ်လို့ဒီလိုမျိုးအသေးပဲမြန်တာပေါ့နော်အဲ့ဒါကိုကိုကတည်တည်ကြကြသုံးနေရချင်းတယ်ဆိုလို့ရှိရင်တော့ဒီသုံးနေကိုကြည့်ရမယ်ပေါ့အဲ့တော့မှန်ရသုံးစင်တဲ့သုံးအသေးပဲနဲ့မှန်ချင်တယ်ဆိုလို့ရှိရင်တော့ဒီလိုမျိုးလေးမှန်တယ်ဆိုလို့ရှိရင်တော့ပို့ပြီးတော့လွဲတာပေါ့အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကဒါကောသတဲ့ပုထန်သာကမောကွာစီသုတ်တေပဲလည်းသိသွားပြီသုံးနဲ့လည်းသိသွားပြီဆိုတော့ရှေ့ကိုဦးဇင်းတို့အစကပုထန်ကေဝါရုပ်တွေ့လေးကိုသွားအောင်အဲ့တော့သူ့မှာဘာမှမရှိဘူးပေါ့နော်ဒီသုတ်တစ်ခုနဲ့ကားလာပြီးတော့အာကားလာလိုက်တယ်ဆိုလို့ရှိရင်ပြီးသွားပြီပေါ့နော်သရမရှိတဲ့ပြီးလာတယ်ဆိုလို့ရှိရင်သူ့မှာဟိုထွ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 နဲ့ဘာမှလုံးဆိုင်မရှိဘူးဆိုလို့ရှိရင်တခါတည်းပြီးရောပေါ့နော်အဲ့တော့ဒါကိုပဲတမိုင်းတော်နေလဲရပဲပုထကေဝါကိုပုထဧဝါလို့ပို့ဖြတ်ပြီးတော့ရုပ်ွက်ဆိုပါဦးတမိုင်းပြန်ပါဗျာပုထကေဝါရုပ်ွက်ပုထကေဝါကိုပုထဧဝါဟုဧဝါဟုပို့ဖြတ်ဘောတရေပုထတာဂမောကောစီဟုသောတုတ်ဖြင့်နောက်ဧတရကြောင့်ပုထနိပတ်ဤအစုံ၌ဂလာပုထကေဝါကပြီးပါဗျာပုထကေဝါကပြီးပေါ့အဲ့တော့ဒါကလွယ်ပါတယ်ပေါ့နော်ပုထဒီလိုမျိုးသူကတရားတစ်ခုခုထုတ်ပြထားဆိုတော့အရာကျင်းတယ်ပေါ့နော်ပုထနိဗ္ဗာန်ဆိုတော့အဲ့ဒီပုထဒီကကကားလာတဲ့သုတ်တော်မှန်တယ်ဒါပေမဲ့နေရာတိုင်းလာလို့မရဘူးပုထရှိမှလာမယ်ဆိုတော့ဟိုအရာကျင်းသွားပေါ့နော်ဥမာတရတရလုံးမှန်ဆိုတော့နောက်တရကြောင့်ရှိတရကိုခြေဆိုတော့တရအများကြီးရှိတယ်ရှိတရတိုင်းအများကြီးဖြစ်နိုင်တယ်နေရာမျိုးစုပုံမျိုးစုရဲ့တရတွေဖြစ်နိုင်တယ်ပေါ့နော်အဲ့တော့အဲ့လိုမျိုးကိုပရဒရီလောဘံတို့ကတော့အရာကျဲတယ်ပေါ့ကောသရေပုထန်သာကမောကွက်ဆီရကြတော့ပုထန်သာဆိုတဲ့စကလုံးလေးထောက်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်ပုထန်အနိဗ္ဗာန်ဆုံးမှာဆိုတာဒီကားလာခြင်းတိုင်းလာလို့မရတော့ဘူးပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းဒါဒီပုထကေဝါကိုပဲတရားကိုတွက်ခဲကြည့်လိုက်အောင်ပေါ့နော်အဲ့တော့တကမာကြီးဒေါ်တူတူမှာပဲဒီပုထကေဝါကိုတွက်ပြပါဦးတမိုင်းတမိုင်းမရှိလားနည်းတင်မဖေရှိပါတယ်ဖေအော်ဟုတ်တမိုင်းဆိုကြည့်ပါဦးတမိုင်းပုထကေဝရုပ်တွေပုထကေဝကိုပုထဧဝဟုပုတ်ဖြတ်ဂောတရီပုထတာဂမောကွာစီဟုသောတုတ်ဖြင့်နောက်ဧတရကြောင့်ပုထနိပတ်အစုံ၌ဂလာပုထကေဝကပြီးဤပါဖေအဲ့တော့ဒီမှာဘာမှဥစဉ်တို့ထူးထူးထွေးထွေးကတ်တာတွေခွင်းတာတွေလည်းမရှိဘူးပေါ့နော်။ကောသတွေပုထာသာကမောကွက်စီနဲ့ကားလာလိုက်ပြီဆိုရင်ပြီးသွားပေါ့နော်။အဲ့တော့ဒီလိုမျိုးကားလာတာကိုတမိုင်းတမိုင်းတို့မှမိုက်ဖွင့်ထားပါဘူး။ဒီလိုမျိုးကားလာတာကိုဥစဉ်တို့ဘယ်မှာတွေ့ခဲ့သေးရ?ကားလာတာကကားကဟိုနောက်တတုတ်ခေါ်လို့ရသေးတယ်။ရှိပြီတော့မှ။အဲကြည့်လိုက်အောင်။ရောင်းဝမ်းမတာတာရလာဆန်ကမော။ရာရာနောက်ဝတာရမှာ तू ကသူရဲ့ဟိုကစတတာနဲ့စတတာနဲ့လာတာတွေ့ခဲ့တယ်။ခွေးခေါ်လို့ရပါသေးတယ်ဖေ။ဟုတ်အဲအဲ့ဒီမှာရာမတာစရှိတဲ့သူ့ရဲ့စတတာနဲ့လာတာရှိခဲ့တွေ့ခဲ့သေးတယ်ပေါ့နော်။အဲ့တော့ဥစဉ်တော့ဒါပြန်လည်ပြီးတော့တတိယအောင်မလို့ပြန်ခေါ်ပေးတာပေါ့နော်။အဲ့ဒီသုံးပါတယ်ခါလာခဲ့သေးတယ်ပေါ့နော်။အဲ့ဒီမှာကျတော့အဲ့ဒီခါလာတာတော့အရာကျတယ်ပေါ့။ तू ကရှေ့မှာသရမထောက်ဘူး။နောက်မှာသရရှိယူနေခါလာလို့ရတယ်ပေါ့နော်။အဲ့တော့ဒီမှာကျတော့နောက်မှာသရရှိယူနေမှုရှေ့မှာလည်းဘာရှိအောင်မလဲဆိုလို့ရင်ပုထရှိအောင်မယ်ပေါ့နော်။အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ပုထဏိပိုင်ဆုံးမှာကားလာတဲ့သုတ်ကတော့ဂောသရေပုထန်သာကမောကွက်စီလို့မှတ်ပြီးတော့ဦးဇင်းတို့ရှေ့ကိုသွားအောင်ပါနော်အဲ့တော့ပကေဝါအဲ့တော့ပကေဝါကိုတော့ဦးဇင်းတို့ကပါနဲ့ဧဝနဲ့ပေါင်းတယ်ပေါ့နော်ရှေ့ဦးမဲ့ဆိုအစကပဲနေလို့အနက်ပေးတဲ့အခါမှာတော့ဦးဇင်းတို့ဟိုစောစောစီစီအစဆိုတဲ့ဥစားကိုပြောတဲ့အခါမှာတော့ဒီလိုမျိုးအနက်ပေးတယ်ပေါ့နော်ရှေ့ဦးမဲ့ဆိုအစကပဲနေလို့ပကေဝါကိုအနက်ပေးတဲ့အခါမှာအဲ့တော့အဲ့ဒီမှာပကေဝါကိုဦးဇင်းတို့ပါဧဝါလို့ပို့ဖြတ်တယ်။ပါဧဝါလို့ပို့ဖြတ်ပြီးပကေဝါဖြစ်ဖို့အတွက်ဘာလိုတာလဲလို့ကြည့်မယ်ဆိုလို့ရှင်ဂေဝါဖြစ်ဖို့အတွက်ဦးဇင်းတို့ခါလုံနေတယ်။ပါဖြစ်ဖို့အတွက်ဒီမှာဦးဇင်းတို့အာရသာပြူရမယ်ပေါ့အာရသာပြူရမယ်ဒါဆိုလို့ရှင်စီစဉ်နှစ်ချက်ပေါ့နံပါတ်1ခါလုံတယ်နံပါတ်2အာကိုအပြောင်းဖို့လိုတယ်ပေါ့အဲ့တော့အဲ့ဒီအစီရင်နှစ်ချက်စလုံးကိုနမနဲ့အစီအမင်းဖြစ်တဲ့ဦးဇင်းတို့ကပါဏိပတ်ရဲ့အဆုံးမှာကားလာပြီးတော့လေပါဏိပတ်ရဲ့အဆုံးမှာကားလာပြီးတော့လေဒီပါမှာရှိတဲ့အာကိုတဲ့အာရဏပြုမယ်တဲ့နံပါတ်2စီမင်းကပြောထားတယ်ပေါ့နော်ပတ္တာစံတော်ရတ်တော်နဲ့အဲ့တော့ပါဏိပတ်ရဲ့အဆုံးဆိုတော့
ဒီမာမာရဲ့နောက်ဆိုလို့ရှိရင်ဒီနောက်မှာကတ်ပြီးတော့ဂါလာမယ်ပေါ့နော်အဲ့တော့ဂါလာပြီးတော့ပါးရဲ့အဆုံးအအောင်ကိုလည်းအရသာပြုတ်လိုက်တယ်ဆိုလို့ရှိရင်ဦးဇင်းတို့ကအခုမူလလိုချင်တဲ့ဘဂေဝပြီးရောပေါ့နော်အဲ့တော့ရှေးဦးမဲဆိုအစကပဲနေဆိုတဲ့နေရာမှာပါအေဝါလို့ပုတ်ဖြတ်တယ်အဲ့တော့ဘဂေဝဖြစ်ဖို့အတွက်ကြည်တိုင်တဲ့အခါမှာဂေဝဖြစ်ဖို့အတွက်အေဝါရှိတယ်ဆိုတော့ဦးဇင်းတို့ကဂါပဲလိုတယ်နောက်ပဖြစ်ဖို့အတွက်ဦးဇင်းတို့မှာပါရှိနေတယ်ဆိုတော့အဲဒီပါမှာရှိတဲ့အားလေးကိုအာရသာပြုရမယ်အာကိုခြေလို့ရလားဆိုတော့ခြေလို့မရပါဘူးခြေလိုက်တယ်ဆိုလို့ရှိရင်ပမဖြစ်တော့ဘူးဒီလိုလေးပဲဖြစ်တော့မှာပေါ့နော်သရမရှိတဲ့ပပြေးလေးပဲဖြစ်မယ်အဲ့ဒီအတွက်ကြောင့်အာကိုမခြေပဲနဲ့အာကိုထပ်သာပြုတယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်ဘဂေဝဖြစ်ဖို့အတွက်ကိုဦးဇင်းတို့အစီရင်နှစ်ချက်လိုတယ်ဂလာရာရဲ့ပါဠိအစိတ်အာကိုအာရသာပြုတာရဲ့လို့အဲ့ဒီနှစ်ချက်စလုံးကိုဦးဇင်းတို့ကသုတ်တူတဲ့နဲ့လုံမှာပေါ့နော်အဲ့တော့ပတ္တာစံတော်ရတ်တော်တဲ့ပါဏိဘတ်ရဲ့အဆုံးမှာတဲ့အဲ့တော့နိဘတ်ဆိုတာဖြောက်လိုက်မယ်ဆိုလို့ရှိရင်ပါဆိုတဲ့ပုတ်ရဲ့အဆုံးမှာခါလာပြီးတော့အဲ့ဒီပါရဲ့အာကိုလည်းပဲရတ်သာပြုမယ်လို့ဒီလိုသိပဲရပါနော်အဲ့တော့သုတ်ကတော့ရှင်ဖေကဒီမှာကျတော့ရတ္တကအာဤဥနဲ့မဆိုင်တော့ပဲနဲ့ပါောက်ဖြစ်သွားတယ်နော်ဟုတ်ဟုတ်တယ် तू ကဒီနေရာတော့ဟို तू ကဒီသုတ်ကပါဏိဘတ်လို့ပြောတဲ့အတွေ့အကြောင်းပါမှာရှိတဲ့ဒီကကအာပဲရှိတယ်ဆိုတော့ဦးဇင်းတို့ကအာရသပဲပြုလို့ရမှာပေါ့နော် तू ကဒီသုတ်ကကိုပဲ तू ကပါဏိဘတ်နဲ့ကန့်သန့်လိုက်ပြီဆိုတော့ကန့်သန့်လိုက်ပြီဆိုတော့ဒီပါမှာဆိုလို့ရှိရင်အာပဲရှိတယ်ဆိုရင်အာရသပဲပြုရမှာပေါ့အဲ့တော့ဒါဆိုလို့ရှိရင်တော့မေးလို့ရတာပေါ့လေအဲ့တော့တမိုင်းအဲ့လိုမေးတွေဥစဉ်မေးခွန်းတွေထွက်ထွက်လာလေဖြစ်နေလိမ့်မယ်မေးတနေ့ကနေနေမေးမယ်မေးခွန်းတွေအဖြေတွေမေးခွန်းတွေထွက်လာလိမ့်မယ်တော်ကြခက်တဲ့မေးခွန်းတွေထွက်လာလိမ့်မယ်ဒုက္ခရောက်လိမ့်မယ်ပတ္တာစံတော်ရတ်သောမှာအဲဒီမှာရတ်သောအရာယူရမည်ရတ်သားကိုရေးခဲ့ပါဆိုပြီးတော့မေးလို့ရပါနော်ပတ္တာစံတော်ရတ်သော၌ယူရမည်ရတ်သားကိုရေးခဲ့ပါဆိုလို့ရှိရင်အဲ့တော့ယူရမည်ရတ်သားဆိုလို့ရှိရင်ဒါဆိုလို့ရှိရင်ရတ်သားပြုတယ်သူပါဠိအာကိုပဲအာရဏပြုရမယ်ဆိုတော့ဒီနေရာမှာအာဤဟုသုံးလို့ရှိပေမဲ့အာကိုပဲအာရဏကိုပဲယူရမှာပေါ့နော်အာရသကိုပဲယူရမှာပါနော်ဒီမှာဗျာခုမှနားလေတာဗျာဒါဆိုလို့ရှိရင် तू ကအာရသရှိတဲ့ပကိုယူလိုက်တာအရင်တော့ကယူခဲ့တာရတပြုတ်မယ်ဆိုရင်အာဤဥတွေကတလုံးလုံးယူရတာမဟုတ်ဘူးတလုံးလုံး तू ကအရာကျတာဟုတ်ဒီမှာကျတော့ပါဆိုတဲ့စကလုံးထောက်ထားတယ်ဆိုတော့ပါဏိဘတ်ပို့လို့ထောက်ထားတယ်ဆိုတော့ तू ကပြုတ်လို့မရတော့ဘူးပေါ့ပါဤအာကိုရတပြုတ်တယ်ဆိုလို့ရှိရင်ဤ तू ကအတွဲလိုက်ပဲပြုတ်မယ်လို့ပြောထားလीဥစဉ်ကအာဆိုလို့ရှိရင်အာပဲပြုတ်မယ်ဤရှိတယ်ဆိုလို့ရှိရင်ဤပြုမယ်ဦရှိတယ်ဆိုလို့ရှိရင်ဦပြုမယ်လို့ပြောထားတယ်ဆိုတော့အခုကပါဆိုတော့ဦးဇင်းတို့ကအပဲပြုရမှာပေါ့နော်ပါအာကိုလည်းရတ္တပြုဆိုလို့ရှိရင်အာရတ္တပဲပြုလို့ရမှာပေါ့နော်အဲ့ဆိုအရှင်ဘုရားဒီမေခွန်းမေးတယ်ဆိုရင်တပည့်တော်တို့ကပါဤရတ္တဆိုရင်ပလို့အဲ့လိုဖြေရတာပေါ့အဲ့လိုလားဘုရားပါဠိရတ္တဆိုရင်အာရတ္တပဲဖြေရမှာပေါ့ဒါမဲ့ तू ကဒီလိုမေးမှလေဦးဇင်းမေးတယ်ဆိုလို့ရှိရင်ပတ္တာစံတော်ရတ္တ၌ရတ္တအရာယူရမည်ရတ္တကိုရေးပါဆိုလို့ရှိရင်ရတ္တကအာဤဥသုံးလို့ရှိပေမဲ့သုံးလို့ရှိပေမဲ့ပါကိုပါ၌အာကိုတကယ်လို့သာအကြောင်းပြမေးမယ်ဆိုလို့ရှိရင်ပေါ့ပါဤအာကိုရတ္တပြုမည်ဖြစ်၍အာရတ္တကိုသာယူရမည်လို့ဒီလိုမျိုးရေးရမှာပေါ့အကြောင်းပြမေးတယ်ဆိုလို့ရှိရင်ပါဆိုတော့အာပဲရှိရတယ်အဲ့ဒီအာကိုပဲရတ္တပြုမှာဖြစ်တဲ့အတွက်ကြောင့်အာရတ္တကိုယူရမှာပေါ့နော်ဒီမှာအာပဲပြုရမှာဒီဤတို့ဥတို့ကိုယူလို့မရဘူးနော်တင်မဖေအတိပါပြီဗျအဲ့တော့ဓမ္မရင်တော်နှင်းလိုက်ရပဲ။ဟောသုံးနယ်လေးဆိုလိုက်ပါဦးဓမ္မရင်။အမဖျာ။ပတ္တစံတော်ရတ်တော်ပါဏိပတ်အစုံ၌ဂလာပြီပါဤအာကိုလေရတ္တပြုသောသို့တရေနောက်တရကြောင့်ပတ္တစာပါဏိပတ်ဤအစုံ၌လေဂောဂတိအာဂမောနာဤအန်တောပါဤအစုံအာဒီလေရတ်တော်ရတ္တအပြုသည်ဟောတိဖြစ်၏ပုထဂေဝစသည်တိအဲဒီပုထဂေဝစသည်မျိုးဥစဉ်ဟိုဟာဖြစ်တယ်ဘဂေဝစသည်တိနော်ဒီမှာဂေဝစသည်တိဥစဉ်ဝစဟိုဘက်ကကူချလိုက်တာဘဂေဝစသည်တိနော်ဘဂေဝစသည်တိဘဂေဝစသည်တိတဲ့အဲ့တော့ဒီမှာဦးဇင်းတို့ကြည့်အောင်ပေါ့နော်ပတ္တာစံတော်ရတ်သောအဲ့တော့ဒီပတ္တာစံတော်ရတ်သောမှာဘယ်နေရာမှာဆက်ထားရလဲတမိုင်းပတ္တာစံတော်ပတ္တာနဲ့ပတ္တာစနဲ့အန်တော်နဲ့ဒီနေရာလေးမှာဆက်ထားပါပေါ့နော်ဒီမှာ
andor ဗောဒီလိုဖြစ်ရမှာပေါ့နော်တသစာ andor rather လို့ဒီလိုမျိုးဆက်ထားတယ်အဲ့တော့သူဘာလဲဆိုလို့ရှိရင်တရတရလွန်ပန်နဲ့ပဲစာခွင်အတွင်ပြီးတော့ရှေးအသရချေပြီးတော့စာနောင်းအသူကပ်ပြီးတော့တသစံတော့ rather ဖြစ်တာပေါ့နော်ဒီနေရာလေးမှာဆက်ထားတယ်ပေါ့အဲ့ဒီဟာကိုဘယ်လိုထောက်လဲဆိုလို့ရှိရင်ဒီမှာစဒီမှာ andor ဗောအဲ့တော့တသစာ andor rather ကတော့သူအရှိရှိတိုက်ပဲဆိုတော့အဲ့တော့ဒီနေရာလေးမှာဆက်ထားတယ်ဆိုတဲ့ပုံပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ပါဏိဘတ်ရဲ့အဆုံးနှိုင်းဆိုတာကိုပါဏိဘတ်ဆိုတာကပါဏိဘတ်ဆိုတာကပတ်လဆိုတဲ့စကားလုံးကထွက်တယ်ပေါ့နော်အဆုံးနှိုင်းဆိုတာကဒီအန်တိုဆိုတာနေပြီးတော့ထွက်တယ်ပေါ့နော်အဲ့ဒါကိုဦးဇင်းတို့ကဒီမှာစလေးရတော့ဟောအဲ့ဒီနိဘတ်ရဲ့အဆုံးမှလို့ပြောတယ်ကပါဏိဘတ်ရဲ့အဆုံးမှလဲဆိုတော့ရှေးကပုထနိဘတ်ကိုပြန်ပြီးတော့သွားပြီးတော့ဆွဲတာပေါ့နော်အဲ့ဒီအတွက်ကြောင့်စလေးထည့်ပါပုထနိဘတ်ရဲ့အဆုံးမှဂလာတယ်လို့မျိုးပဲပါဏိဘတ်ရဲ့အဆုံးမှာလဲခါလာပါတယ်ဆိုတဲ့အဓိပ္ပာယ်လေးကြောင့်ဒီစလေးထည့်ထားပါတော့အဲ့တော့အဒီစလေးနေကရှေ့ကအဓိပ္ပာယ်ကိုပြောမယ်ဆိုလို့ရှိရင်ခါလာတယ်ဆိုတဲ့အဓိပ္ပာယ်လေးပါတော့အဲ့ဒါပြီးတော့ရသောဆိုတာကဒီနေရာမှာရသပြုတယ်လို့ပြောတဲ့အခါမှာအစရိယာနေပြီးတော့ပါလို့ပြောတဲ့အတွက်ကြောင့်ရသပြုတယ်ဆိုတာဒီပါ့အာကုန်ပဲရသပြုမယ်လို့ဒီလိုမျိုးထောက်ဆပြီးတော့သိရတာပါတော့အဲ့တော့ဒါကတော့သုတ်အဓိပ္ပာယ်နဲ့သုတ်စင်လေးနဲ့ကပ်ပြီးတော့လက်မှတ်ရမယ်အဲ့ဒါပြီးပြီဆိုလို့ရှိရင်လိုရာလေးကိုလည်းသုတ်စင်မှာသုတ်စင်ဆိုတာကတော့အတတ်နိုင်ဆိုအချင်းချိုးပြီးတော့လှုပ်ထားတဲ့လှုပ်ထားတဲ့အမျိုးအစားပေါ့ပါဠိမျိုးအစားပဲပေါ့နော်အဲ့တော့ဒီမှာဆိုလို့ရှိရင်ဂောလေးခါလေးမလာတော့ဘာလို့လဲဆိုတော့သူနဲ့ကက်ရက်ဖြစ်တဲ့ရှေ့ရကန်းလာတယ်ဆိုလို့ရှိရင်သူနဲ့ကန်းလာတယ်ဆိုတဲ့အဓိပ္ပာယ်ကိုသိစေလိုတဲ့အတွက်ကြောင့်ဒီစလေးထည့်ပြီးတော့သူကအချင်းချိုးလိုက်တာပေါ့နော်အဲ့တော့ပါဏိဘိုင်အဆုံးနဲ့ကန်းလာတယ်ဆိုတာပတ္တစံတော်ရတော့ပါဏိဘိုင်အဆုံးမှလဲဆိုတော့ဘာဖြစ်မှာလဲဆိုလို့ရှိရခလာတဲ့အတွက်ကြောင့်ခလာတဲ့အဲ့ဒီအပြင်ရသောရသပါပြုမယ်တဲ့ရသလို့ပြောပြီးမယ်ဒီနေရာမှာဘာရသလဲဆိုလို့ရှိရင်ပါလို့ပြောနေတဲ့အတွက်ကြောင့်ပါအာကိုပဲအရန္တပြုရမယ်လို့ဒီလိုမျိုးသိရပါတော့အဲ့တော့ဒါဆိုလို့ရှိရင်ကာရီယာနှစ်ချက်စီရင်တော့တုံပေါ့နော်ဗျာဟုတ်တယ်ဟုတ်တယ်ဒါမှကာရီယာနှစ်ချက်စီရင်တဲ့တုံပေါ့နော်အဲ့တော့ခလဲလာတယ်အရသာတဲ့ပြုတယ်ပေါ့နော်အဲ့တော့ပါသစံတော်ရသောပေါ့ပါဏိဘိုင်ဆုံးမှာကလာပြီးတော့ပါရဲ့အဆုံးအာကိုလည်းရသပြုတဲ့သူအဲ့တော့ဒါကတော့ဓမ္မကြီးဒေါ်ကင်စင်ရှိလားမသိဘူးတင်ပါဗျာဟုတ်အဲ့တော့ဒါပကေဝါကိုဦးဇင်းတို့ပါဧဝါလို့ပုတ်ဖြတ်ပြီးတော့ဒီသုံးတစ်ခုတည်းနဲ့ပဲပါသစံတော်ရသောသုံးသုံးဖြင့်ပါဤအဆုံး၌ကလာ၍ပါဤအာကိုလည်းအရသပြုလို့ပါဤအဆုံး၌ပါဏိဘိုင်ရဲ့အဆုံး၌ကလာ၍ပါဠိအာကိုလည်းရသပြုဒီလိုမျိုးဆိုပါတော့ဒါဥစဉ်ကအချင်းချိုလေးရေးထားတာပဲရှိတာပါเนาะအဲ့တော့သုံးစင်ရဲ့သုတ်ဒိဗ္ဗေကိုကြည့်ပြီးတော့ပဲဆိုရပြောပါမှာပေါ့အဲ့တော့ပါဏိဘိုင်အဆုံး၌ခလာ၍ပါဠိအာကိုလည်းအရသပြုဒီလိုဆိုဒါဆိုလို့ရှိရင်ဘဂေဝပြည်ပါเนาะအဲ့တော့တကယ်ဓမ္မကြီးဆိုလိုက်ပါဦးဘဂေဝကိုတင်ပါဗျာဘဂေဝရုပ်ွတ်ဘဂေဝကိုပါဧဝဟုပုတ်ဖြက်ပတ္တစံတော်ရသောဟူသောပုတ်တော့ဖြင့်ပါဏိပတ်၏အဆုံး၌ကလာပြီးပါဤအာကိုလည်းအရတပြုပကေဝကပြီးဤပါဗျာဟုတ်မှန်ပါတယ်ဓမ္မကြီးအဲ့တော့နောက်တရားဓမ္မကြီးဒေါ်မီမီဖုန်းရှိလားမသိဘူးဓမ္မကြီးဆိုရပြာဟုတ်ဓမ္မကြီးတစ်ခေါက်ဆိုပါဦးဓမ္မကြီးတစ်ခေါက်ဆိုပါဦးဓမ္မကြီးဒီမှာဗျာပကေဝကပကေဝလားပကေဝလားဖုံးပကေဝလို့ပဲဖတ်ရတယ်ဒီမှာဖတ်ရတယ်ဒီမှာပကေဝကိုပါဧဝဟုပုတ်ဖြတ်ပတ္တစံတော်ရတ်တော်ဟုသောတုတ်ဖြင့်ပါဏိဘတ်၏အဆုံး၌ကလာပြီးပါဤအာကိုလည်းအရတပြုပကေဝကပြီးပါဗျာပကေဝပြီးပါနော်အဲ့တော့ဓမ္မမိုက်လေးပြလိုက်ပါဦးဓမ္မကြီးအဲ့တော့ဒီနာကသုတ်စင်တွေရတော့ဦးဇင်းတို့ကအမှပုထဆိုလို့ရှိရင်လည်းသူကပုထတရာပါမကိုပဲဖြစ်မှာဖြစ်တဲ့အတွက်ကြောင့်ရုပ်ကထွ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 မရှိဘူးပုထကေဝါတလုံးကိုမှတ်ထားတယ်ဆိုလို့ရှိရင်အဲ့ဒီကောသရေပုထသာကမောကွာစီရဲ့သူကပြီးသွားပါတော့ပါဏိဘတ်လို့ပြောတဲ့အတွက်ကြောင့်ဒီပကေဝါကိုပကေဝါကိုပကေဝါသာလင်ပါနဲ့လာမှာမှုတဲ့အတွက်ကြောင့်ဒီပကေဝါရုပ်တွေတစ်ခုဟာအတ္တဆန္ဒရသောရဲ့ရုပ်တွေပဲပေါ့နော်အဲ့တော့ထုထုထွေထွေတအားကြီးအလားတရံတူတွေမရှိဘူးပေါ့နော်တခြားရုပ်တွေမှာဆိုလို့ရှိရင်အလားတရံတူရုပ်တွေအများကြီးရှိတယ်ပေါ့နော်အဲ့တော့သူ့မှာကြတော့နဲတယ်ပေါ့နော်ပုထတို့မာတို့ရှိရမှာဆိုတော့အဲ့ဒီအတွက်ကြောင့်ဒီရုပ်ကအဲ့ဒီပုထတို့ပါတို့ပါတဲ့အတွက်ကြောင့်ပုထကေဝတို့ပကေဝတို့ကတော့ဟိုဒီရုပ်ကိုမှတ်ထားပြီဆိုတာနဲ့ခောသရေပုထလာကမောကွာစီပတ္တစံတော်ရသောတို့ရဲ့ဒီသ
ဆိုတော့ထူးထူးထွေထွေကြီးဟိုအလားသဏ္ဍာန်တို့မှန်စရာမရှိဘူးပေါ့နော်။ အဲ့တော့ဟိုရှေ့ကိုတော့ရှေ့ကိုသွားတဲ့အခါမှာတော့အပုဒီရီတံတဲ့အပုဒီရီတံကိုဦးဇင်းတို့ကအပိဥဒီရီတံလို့ဖော်ပြတယ်ပေါ့နော်အဲ့တော့လွမ်းမိုးရွေဥဒီရီတံပြောဆိုအပ်ဤလွမ်းမိုးရွေလွမ်းမိုးရွေဆိုတဲ့အပိဥဒီရီတံပြောဆိုအပ်ဤဆိုတဲ့အဓိပ္ပာယ်ပေါ့နော်အဲ့ဒီကိုစက်ထားတဲ့အခါမှာဦးဇင်းတို့ကြည့်လိုက်တဲ့အခါဆိုလို့ရှင် ဒီနာကဒါမှတချောင်းငင်တွေကဥဒိရီတံအဘာမှပြောင်းလို့မရှိဘူးเนาะဥဒိရီတံဥဒိရီတံကဒါဆိုလို့ရှိရင်ဘာပဲလဲဆိုလို့ရှိရင်ဒီအဘိတွေကဒီအဘလေးကဒီနေရာမှာဘာဖြစ်သွားလဲဆိုလို့ရှိရင်အဘိဖြစ်သွားတယ်ဒါဆိုလို့ရှိရင်ဥစဉ်တို့ကအပုဒိရီတံလို့ရုပ်ဖြစ်ခြင်းတယ်ဆိုလို့ရှိရင်ဒီအဘိကိုသာအဘိကိုသာအဘပြုတ်နိုင်တယ်ဆိုလို့ရှိရင်အဘနဲ့ဥဒိရီတံနဲ့ ပုတ်ဆက်လိုက်တယ်ဆိုလို့ရှင်ခွင့်ချေကတ်လိုက်မယ်ဆိုလို့ရှင်ဒါပေမဲ့ဒီမှာအဘပြုတယ်ဆိုတာဒီဘာကိုးလေးမှာသရပါတယ်ပေါ့နော်ဥပမာဂါလာတို့ဘာလို့ဆိုလို့ရှင်တော့ဒါသရမပါဘူးပေါ့နော်သရမပါတဲ့အတွက်ကြောင့်သူကတန်းကတ်လို့ရတယ်အခုအဘပြုမှာကြတော့ဟိုသရပါတဲ့အတွက်ကြောင့်ဒီသရကိုဘာလို့ရမလဲဆိုလို့ရှင်ခြေရမယ်လို့မှန်ရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှင်ဥစဉ်တို့ကအဘဒီ
မျိုးစား၃မျိုးပေါ့နော်အဲ့၃မျိုးရှိသွားပြီပေါ့နော်အဲ့ဒီ၃မျိုးထဲမှာအဘိဓိဥပဒါရပုလို့ဒီလိုမှတ်ခဲ့ဦးပေါ့နော်အဲ့တော့အဘိဥပဒါရပုကိုအဘပြုမယ်လို့အဲ့တော့အဲ့ဒီအဘကိုမှခွင့်ချေကပ်လိုက်တယ်ဆိုလို့ရှိရင်အဘုဒီရိတံလို့ပြီးသွားပါเนาะအဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ကနံပါတ်2စီမင်းကလည်းအဘိတစ်ခုလုံးကိုအဘပြုမယ်အဘိဒီဘာလဲဘာပုမျိုးစားလဲဖြစ်လဲဆိုလို့ရှိရင်ဥပါဒရာပုမျိုးစားဖြစ်တယ်ပေါ့အဲ့တော့ဒါဆိုလို့ရှိရင်အဲ့ဒီအဘိတစ်ခုလုံးကိုအဘပြုတဲ့သူကအဘောအဘိတဲ့အဲ့တော့ရှင်းရှင်းလေးပဲသူကအဘောအဘပြုမယ်ဘာကိုလဲဆိုလို့ရှိရင်အဘိဥပါဒရာပုကိုပေါ့အဲ့တော့ तू ကတော့အဲ့လိုမျိုးပြုတဲ့အခါမှာနောက်မှာဘာရှိရမလဲဆိုလို့ရှင်နောက်တရာကြောင်းလို့ပြောပါအဲ့တော့နောက်တရာကြောင်းလို့ဦးဇင်းတို့ကသာမညာမှတ်မယ်ဆိုလို့ရှင်တော့ဒါနောက်တရာလို့ဒီလိုမျိုးပြောလိုက်တယ်ဆိုလို့ရှင်တော့သရရှစ်လုံးရှိနိုင်တယ်ဆိုတဲ့သဘောမျိုးသက်ရောက်နေပါတော့အဲ့တော့နောက်တရာကြောင်းသရရှစ်လုံးကြောင်းနောက်တရာလို့သာမညာပြောလိုက်ပြီးနောက်တရာကြောင်းလို့ဒီလိုမျိုးပြောလိုက်ပြီးဆိုလို့ရှင်ဦးဇင်းတို့ကသရဆိုရှစ်လုံးပဲအဲ့တော့နောက်မှာသရရှစ်လုံးထက်ကတစ်လုံးလုံးရှိနိုင်တယ်လို့ဒီလိုပဲမှတ်ရမှာပေါ့နော်အဲ့တော့နောက်တရာကြောင်းအဘိတစ်ခုလုံးကိုဗာပြုမှာလဲဆိုလို့ရှင်အဘပြုမှာအဲ့တော့အဘောအဘိကိုဇင်တို့သုံးတဲ့ဘလို့ပေးလဲဆိုလို့ရှင်ကဲဓမ္မိုက်ဒွန်နှင်းလဲရပဲသုံးတဲ့ဆိုပါဦးဓမ္မိုက်ဒီမှာဗျာအဘောအဘိနောက်တရာကြောင်းအဘိဥပတာရာပုပ်ကိုအဘပြုသောတုတ်တရေနောက်တရာကြောင်းအဘိဥပါဒါရပုတ်တိအဘောအဘအပုတိဟောတိဖြစ်၏အဘုဒိရိတံစသည်တိအဘုဒိရိတံစသည်တိအဲ့တော့ဒါသုတ်တိပဲနဲ့သုတ်စင်နဲ့မှန်တယ်ဆိုလို့ရှိရင်တော့ရှင်းပါလေအဘပြုတဲ့သို့အဲ့တော့အဘပြုတဲ့သို့ဖြစ်တဲ့အတွက်ကြောင့်အဘောလို့လားဘာကိုပြုမှလဲဆိုလို့ရှိရင်အဘိကိုပြုမှဖြစ်တဲ့အတွက်ကြောင့်အဘိဆိုအဲ့တော့အဲ့ဒီစကလုံးနှလုံးပဲပါပေါ့သုတ်စင်မှာအဘောအဘိဆိုပြီးတော့အဲ့တော့တို့မှာတော့ဗာရှိရမလဲဆိုလို့ရှင်အဲဒီမှာသရေဆိုတဲ့စကားလုံးမပါပါမိမယ်ဒီနေရာမှာနောက်တရာကြောင့်နောက်တရာကြောင့်ဖြစ်နေတဲ့အတွက်ကြောင့်ဒီနေရာမှာနောက်မှာသရရှိရမယ်လို့နိမိတ်အနေနဲ့သရရှိရမယ်အဘိတစ်ခုလုံးကိုအဘပြုမယ်လို့ဒီလိုမှန်ပါเนาะအဲ့တော့ဒါဆိုလို့ရှင်ဦးဇင်းတို့ရုပ်တွက်သွားအောင်အဘုဒိရိတံကိုအဘိဥဒိရိတံလို့ပုတ်ဖြတ်မှာပါเนาะပုတ်ဖြတ်ပြီးပြီဆိုလို့ရှင်ဦးဇင်းတို့ကအဘုဒိရိတံဖြစ်ဖို့အတွက်ဒီဟာလေးပဲအဘိကိုပဲပြောင်းပေးလိုက်လို့ပဲအဲ့တော့အဘိကိုအဘပြောင်းပေးလိုက်မယ်သုတ်စင်ကတော့အဘောအဘိပေါ့အဲ့လိုအဘပြုပြီဆိုလို့ရှိရင်ဦးဇင်းတို့ကဒီနေရာမှာဘခွင်ရမှာပေါ့နော်ဘခွင်ရမှာဘမှာသရရှိတယ်ပေါ့နော်သရရှိတဲ့အတွက်ကြောင့်ခွင်ရမှာပေါ့ခွင်လဲဆိုလို့ရှိရင်တော့အာရှိမှာပေါ့နော်အာသရရှိမှာပေါ့နော်အဲ့တော့ဒါကိုတော့တမိုင်းတော်စစဝင်ထောင်ရှိလာမနေဘူးတမိုင်းရှိပါလေဖေ။ဟုတ်အဲ့တော့ဦးဇင်းငကူကပြောခဲ့တဲ့အတိုင်းအခုပစ္စမဘိုင်းမှာတော့ပုဗ္ဗမတော်တို့နေပညာတို့သရတိလောပန်တို့ကိုအချင်းချုပ်ဆုံမယ်လို့ပြောထားပါဘောနော်။နန်းအခန်းကြောင့်ပဲဆိုလို့ရှိရင်အဲ့ဒါဆုတတ်အောင်လို့အဲ့တော့ဒီနေရာမှာဦးဇင်းတို့ကဘာခွင်းဆိုတာကိုအကျယ်ဆုံမယ်ဆိုလို့ရှိရင်ဘယ်လိုဆုံမှာလဲဆိုလို့ရှိရင်အ
อัตตระมาภาโกขวินฤทธิ์ธรรมตระติมาพะยาปุพพะมะโดทิฏฐามัตตระตริณวิโยสรีหุโตตุภิอัตตระมาภาโกขวินฤทธิ์ธรรมตระตริณวิโยสรีหุโตตุภิ ဒီလိုမျိုးပုဗ္ဗမေတ္တိဒါမသနာတရဏဝိယောဇေဟုသောတို့ဖြင့်အာသရမှာဘာဖြစ်ကိုခွင့်၍ရှိဟုသောအောင်၌အစဉ်မပြတ်တည်၍ထားဒါကိုဦးဇင်းတို့ကဘာခွင့်ဆိုပြီးတော့အဲ့လိုပဲဆိုတော့မှာပေါ့နော်တကယ်တော့အဲ့ဒါကိုဒီနားလေးမှာဟိုနောက်ကခြေဖို့ဆိုလို့ရှိရင်တမျိုးဆိုသေးတယ်ပေါ့နော်ဘာခွင့်အကျွင်းဆိုပြီးတော့ဒီလိုဆိုသေးရမှာပေါ့နော်ဒီနားလေးမှာဘာခွင့်အကျွင်းအားနဲ့ဘာနဲ့က
ဥစဉ်တို့ကအရှိဆုံးမဲ့ဆိုလို့ရှိရင်ဘယ်လိုဆိုမှာလဲဆိုလို့ရှိရင်ဒီနေရာလေးမှာဥစဉ်တို့ကဒီလိုမျိုးကုကိုခွဲမဲ့ဆိုလို့ရှိရင်ကခွင့်ဥကျွင်းလို့ဒီလိုဆိုတာပေါ့နော်အချင်းချို့ဒါပေမဲ့ဥစဉ်တို့ကခြေရဲ့ကဲ့ရဲ့တွဲဆိုမှာဆိုတော့ဘာခွင့်ခြေကဲ့လို့ဒီလိုပဲဘာခွင့်အကျွင်းခြေကဲ့ဆိုလို့ရှိရင်ထောက်နေမှာဆိုလို့ဒီအကျွင်းဆိုတာလေးကိုမဆိုတော့ဘဲနဲ့
ဆိုတဲ့စကားလုံးရဲ့အရှိကဘာဖြစ်မလဲဆိုလို့ရှိရင်ဒီမှာကြီးဒီမှာဖေရသရသရီလောပံသုတ်ဖြင့်နောက်ဥတရာကြောင့်ရှေးအတရာကိုခြေပါဖေရှေးဥတရာကိုခြေပေါ့အဲ့တော့ဒါဆိုလို့ရှိရင်ကတ်ဆိုတဲ့ဟိုစကားလုံးရဲ့အကျယ်ကဘယ်လိုဖြစ်မလဲဆိုလို့ရှိရင်နရီပရံယုတ်တိဟူသောတုတ်ဖြင့်တရကင်းသောဗပီကိုနောက်ဥဒရာသို့ကပ်ပါဗျာဥဒရာသို့ကပ်နော်အဲ့တော့ဒါကိုဦးဇင်းတို့ကအကျဉ်းဆိုတအောင်လို့အခုတည်းကနေပြီးတော့ဟိုဒီအကျယ်တွေကိုအကျဉ်းချုပ်ပြီးပေါ့နော်အဲ့တော့အဲ့ဒါကိုလည်းကိုကအကျဉ်းတွေဆိုပြီးတော့အကျယ်တွေမိသွားမှာဆိုလို့နောင်ကြလို့ရှိရင်အလွယ်ဆိုပြီးတော့အဲတော့ကြလို့ရှိရင်မူရင်းမိသွားမှာဆိုလို့အခုကမဆိုခင်တည်းကနေပြီးတော့ဒါပြန်တတိအောင်ပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာအဘောအပိဟူသောတုတ်ဖြင့်အပိဥပါဒရာပုဂ္ဂိုလ်အဘပြုအဘခွင့်ချေကအဘုဒိရိတံကပြီကဲဓမ္မဆိုကြည့်ပါဦးဓမ္မဆိုကြည့်ပါဦးတင်ပါဖေအဘုဒိရိတံကိုအဘိဥဒိရိတံဟုပုတ်ဖြက်အဘောအဘိတုတ်ဖြင့်နောက်ဥတရာကြောင့်အဘိဥပတာရာပုတ်ကိုအဘပြုအတူပဲဆိုလိုက်မယ်နော်အတူပဲဆိုလိုက်ဓမ္မဘခွင့်အကျွင်းဘခွင့်ချေကလို့ဆိုလိုက်ဓမ္မပါခွင့်ချေကပ်ချေကပ်ပါခွင့်ချေကပ်တင်ပါအဘူဒီရီတန်ကပြီးပါဗျာအဲ့တော့တမိုင်းရဲ့ပဲအကျဲပြန်ဆိုလိုက်ပါဦးတမိုင်းအကျင်းရောအကျဲနှစ်မျိုးဒီနားလေးတို့လည်းအကျဲချက်ပြီးဆိုလိုက်ပါပုပ္ပမတော်ဒီတာမတ်တဒီကနေပြန်ဆိုလိုက်ပါတမိုင်းအဘူဒီရီတန်ကိုအဘိဥဒီရီတန်ကိုပို့ပြန်အဘိဥဒီရီတန်ကိုအဘူဒီရီတန်ကိုအဘိဥဒီရီတန်ဟုပို့ပြန်အဘောအဘိတုတ်ဖြင့်နောက်ဥတရာအဘောအဘိတုတ်ဖြင့်အဘိဥပါဒရာပုဂ္ဂိုလ်အဘပြုခွင်းချေကတမိုင်းအကျေဆုံးအကျေဆုံးအောင်တမိုင်းပုပ္ပမတော်ဒီတာမတရံသရီနာဝီယောစရိဟူသောတုတ်ဖြင့်အာတရာမဘပြုကိုခွေ၍ရှေးဟူသောအောင်း၌အစင်မပြတ်တည်၍သာသရာတရီလောပံဟူသောတုတ်ဖြင့်နောက်ဥတရာကြောင့်ရှေးအတရာကိုချေနရီပရံယုတ်တိဟူသောတုတ်ဖြင့်သရာကင်းသောဖပြီးကိုနောက်ဥတရာသို့ကပ်အဘူဒီရီတံကာပီပါဗျာအဘူဒီရီတံပြီအဲ့တော့ဓမ္မကြီးနေရီပရံယုတ်တွေကိုကြားလို့ရှိရင်နည်းနည်းလေးသတိထားနော်ဒီမှာနေရီမှာဟိုရဖြစ်နေတဲ့အတွက်ကြောင့်နေရီတို့ဦးဇင်းတို့ဟိုမျိုးသတိထားပြီးတော့ဆိုမှာနော်နေရီပရံယုတ်တွေနေရီပရံယုတ်တွေတော့ဗျာတင်ပါဒီလိုမျိုးလေးဖြည်းဖြည်းလေးနဲ့ဆိုတယ်ဆိုလို့ရှိရင်မှန်ပါအောင်ပေါ့နော်တင်ပါဗျာအဲ့လိုပဲဖြည်းဖြည်းနဲ့ဦးဇင်းတို့ပြင်ရအောင်ပေါ့နော်အဲ့တော့ဒါဦးဇင်းရှင်းပြပြီးတော့ဒီခုရှင်းပြတပီးတော့ဒီခုရှောက်ပြစီဗျာရှင်းပြဒီအရှင်းသုံးနှစ်ခုကတော့ဘီးပြီးပြီးတော့ဒီနှစ်ခုကတော့အခုခွင့်ရတဲ့အတွက်ဒါတော့တရပါပါတယ်လုံးဖြစ်တယ်တင်ဟုတ်တယ်တကယ်တရပါတယ်ဒီအဘအပြုမှာတော့ရှိနှစ်တုတ်ကတော့ဒီနော်ဗျာခန်းငယ်ရှိနှစ်တုတ်ကတော့ဒီလိုကလာဆိုပြီးတော့ဒီလိုမျိုးတရမပါဘဲနဲ့ပြီးပဲလာတယ်ပေါ့အဲ့ဒီအတွက်ကြောင့်သူ့ကိုကတ်ဆယ်ရလဲမလို့ဘူးပေါ့နော်
ခုကကိုစင်းတို့ဒီမှာသရပါတဲ့အတွက်ကြောင့်အဘကိုဥဒုကတ်လို့လုံးလို့မရဘူးပေါ့နော်တကယ်လို့သာကိုစင်းတို့ကသရမပါဘူးဒီလိုမျိုးအသက်လေးနဲ့ဘာမှသရမပါဘဲနဲ့သာဆိုလို့ရှိရင်ကိုစင်းတို့ဒီခွင့်ကြေကတ်စရာမလိုဘူးအော်တိုမက်တစ်ဘာဖြစ်သွားမလဲဆိုလို့ရှိရင်ပြီးသွားမှာပေါ့အခုကဒီအဘိကိုကိုစင်းတို့ကအဘပြုတ်လိုက်တဲ့အတွက်ကြောင့်ဒီအပြုတ်မှာသရပါတယ်ပေါ့နော်သရပါတဲ့အတွက်ကြောင့်ခွင့်ကြေကတ်ပြရရှိကားလာတော့ကတော့ဂါပြီးပဲလာဂါပြီးပဲလာတာသရမပါဘူးဒီအဘအပြုမှာကြတော့သရပါတယ်အာဒီအဘလို့ပြောတဲ့အတွက်ကြောင့်သရပါတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ခွင်းပေးရတာပေါ့ဟိုချက်ချင်းတန်းကက်လို့မရဘူးပေါ့နော်ဘာဥဒုကက်လို့လွတ်လို့မရဘူးကိုကမှာဒီအပြုမှာသရပါတဲ့အတွက်ကြောင့်သရပါပြီးတော့ပြုတဲ့အတွက်ကြောင့်ဒီမှာပြဟုတ်ဟုတ်ဟုတ်ဒါဆိုလို့ချင်းအတခိုင်းရပဲဒါဒီရုပ်ကိုဆိုလိုက်ပါဦးတခိုင်းရှင်းပြဖျက်ဟုတ်တခိုင်းဒီဒါဆိုလို့ချင်း MVD တန်ကိုရုပ်တွေဆိုယူရေးဆိုကြည့်ပါဦးတခိုင်းမှဒီမှာပြဒီပြီးတော့အကျင်းတော့ရမှာပါဗျဟုတ်ရတယ်တခါကြီးအကျင်းရအကျင်းပေါ့ဟုတ်အဘူဒီဒီရတယ်ဥစဉ်ဟိုဟာဖြစ်လဲလွှဲရင်လဲဥစဉ်ထောက်ပြီးမှာတခါကြီးဒီမှာပြအဘူဒီဒီတန်ရုပ်တက်ကိုအဘိဥဒီဒီတန်ဟုပုတ်ဖြတ်အဘိဥပဒီပေါ်သုတ်စင်လေးနဲ့အဘောအဘိဟုသောသုတ်ခြင်းဒီမှာပြအဘောအဘိအဘိအဘောအဘိဥဒောတုတ်ခြင်းတုတ်ခြင်းဖြင့်အဘိဥပါဒါရပုဂ္ဂိုလ်အဘပြုဘခွင်းခြေကအဘုဒိဋ္ဌံဥပအဘဒိဋ္ဌံဒီကာပြီးပါဗျာအဘုဒိဋ္ဌံပါဒီအဲ့ဒါရတယ်တခါကြီးဖြစ်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒီမှာကျတော့ဒီရုပ်မှာဘာပဲရှိတယ်ဆိုလို့ရှိရင်အဘိတစ်ခုလုံးကိုအဘပြောင်းလဲတယ်ပဲရှိတယ်အဘပြောင်းလဲတဲ့အခါမှာဒီဘမှာသရပါတဲ့အတွက်ကြောင့်ဒီနံပါတ်2အစီအစဉ်ဖြစ်တဲ့ခွင်းခြေကတ်ဆိုရဲအစီအစဉ်လာရတာပေါ့နော်အဲ့တော့ဒါကိုဟိုတမိုင်းတော်လင်းလင်းထွန်းရှိလားမသိဘူးတမိုင်းရှိပါတယ်ဗျာဒါဆိုလို့ရှိရင်အဘဒီရီတန်ကိုရုပ်တွက်အချင်းဆိုပြပါဦးအဘဒီရီတန်ကိုအဘဥဒီရီတန်ဟုပုတ်ဖြင့်အဘောအဘိဟုသောတုတ်ဖြစ်နာဥဒရာကြောင့်အဘိဥပါဒါရာပုဂ္ဂိုလ်အဘပြုဘခွင်းချေကအဘုဒီဝိတံကပြီးပါဗျာအဲဒီမှာဒီနံပါတ်3ကိုနံပါတ်3လေးကိုအကျက်ထိုက်ပြီးတော့စာနေပြီးတော့အဘုဒီဒီတံကိုရုပ်တွက်ဆူရုပ်ကြဆူကြည့်တယ်မဟုတ်ဒီမှာအကျဉ်းမဟုတ်ဘူးပေါ့ဒီမှာဗျာအဘုဒီဝိတံကိုအဘိဥဒီဝိတံဟုပုတ်ဖြင့်အဘောအဘိဟုသောတုတ်ဖြင့်နာဥဒရာကြောင့်အဘိဥပါဒါရာပုဂ္ဂိုလ်အဘပြုအပုပ္ပမတောတိကမတရံတရေနာဝီယောဇေယေဟုသောတုတ်ဖြင့်အတရာမှာဗာပြီးကိုခွင်း၍ရှေးဟုသောအောင်း၌အစင်မပြတ်တည်၍သာတရာတရေလောဘံဟူသောတုတ်ဖြင့်နာဥတရာကြောင့်ရှေးအတရာကိုချေနေယေပရံယုတ်တိဟူသောတုတ်ဖြင့်တရာကင်းသောဘာပြီးကိုနာဥတရာတို့ကပ်အဘုဒီဝိတံကပြီးပါဗျာအဲ့တော့ဘာကြောင့်ဒီအချင်းနဲ့အကျယ်ကိုဆူခဲလိုက်ရလဲဆိုလို့ချင်းမိကုံးမှာမေးလိမ့်မယ်ပေါ့နော်ဟိုမှာအဘုဒီတံကိုဆူရွကြရွတ်တွက်ပြပါလို့ဒီလိုမျိုးမေးတဲ့ဆူရွကြဆိုတဲ့စကားလုံးပဲဖြစ်ဖြစ်အဘုဒိဋ္ဌံကိုသမဉ္ဇအနေနဲ့ရုပ်တွက်ပြပါလို့ပဲမေးမေးပေါ့အဲ့လိုမေးလာတယ်ဆိုလို့ရှင်ဒီပုပ္ပမတော်တို့တရတရိန်လောပံတို့နေပံတို့ကိုပေါ်ပြီးတော့အကျက်ထက်ဆိုရမှာအဘုဒိဋ္ဌံကိုရုပ်ချင်းတန်တိရုပ်ချင်းတွက်ပြခဲ့ပါလို့မေးတယ်ဆိုလို့ရှင် तू ကဒီနံပါတ်3ကိုမလို့အချင်းပဲလို့တာဘာခွင့်ချေကပဲလို့တယ် तू လို့ချင်တာကဒီအဘုဒိဋ္ဌံကိုအဘောအဘိသုံးနဲ့အဘောအဘိသုံးနဲ့အဘိကိုအဘပြုထားတယ်ဆိုတော့အချက်လေးတစ်ချက်ကိုပဲ तू ကသိချင်တာအာ तू तू စစ်ချင်တာကပုတ်ဖြတ်မှန်လားဆိုတာရယ်အဘောအဘိနဲ့အဘိကိုအဘောအဘိနဲ့အဘိကိုဥပ
अभी उपादरा बोगो अब आप जुड़ा महिला सुराव है दिन अच्छे हो चले ना ना दुआ मैं बेरो मा अरे ये तो जाओ अब डीडी डंगो नंदी योजन पे जा के बालू मेरे सुरुचि है डी क्विंचे का सुरेश कलों ने दुआ मा अब डीडी डंगो ओ सुयोजा युद्ध जा के बाल सुरुचि है डी हरे गो बुबा में डॉरो तरादरी लो बैंडो नी बैंडो को फोसुआ में सुरे अभी वो याजे चेना बनो अरो मेघो मा अरे योजन पे जा के बाल सुरा दी ठीक है मेन चार है အစီရင်ကိုပဲသူကသိချင်တဲ့အတွက်ကြောင့်အဲ့လိုမျိုးမေးတာပုံစံမှန်လားဟိုနံဝါဆိုလို့ရှိရင်လည်းဒီတဲ့ခါမှာလိန်ဒီတဲ့ခါမှာမှန်လားလို့ဒီလိုသိရမယ်။နောက်ဟိုအဓိကမေးစီရင်လည်းသူဗရဏစီရင်လည်းသုံးကိုသိရလားဆိုတာအဲ့ဒါကိုပဲသိချင်တဲ့အတွက်ကြောင့်မေးတာပေါ့နော်။အဲ့တော့ဆိုရုံးနှစ်ခုမေးခွန်းနှစ်ခုမေးဟန်နှစ်မျိုးရှိတယ်ဆိုတာသိတာပေါ့နော်။အမှအဘူဒီတဲ့တန်ကိုလန်ဒီရုပ်ချင
ုဒီစစ်တန်ကိုရုပ်တွေ့ပြတန်တိရုပ်တွေ့ပြခဲ့ပါလို့မေးမေးဆွေရောကြရုပ်တွေ့ပြခဲ့ပါလို့မေးမေးအဲ့ဒါဆိုလို့ရှိရင်တော့ဦးဇင်းတို့ကပြီးစုဖော်ပြီးတော့ရေးရမယ်ဆိုတာကိုသိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အပူဒီစစ်တန်ရလာပါပေါ့နော်အဲ့တော့အဇောကာသောအဇောကာသောမှာဆိုလို့ရှိရင်ဦးဇင်းတို့ကအဒီဩကာသောအမိုးမရှိသောအရာပေါ့နော်အမိုးမရှိသောအရာပေါ့နော်နှစ်ခုလို့တွဲပြီးတော့ဒီပဲကောက်တယ်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒီမှာဩကာသောကတော့ပြီးရောပေါ့နော်ဩကာသောကဒီတိရနေပြီအဲ့တော့အစ္စလေးပဲလို့တာပေါ့အစ္စလေးပဲလို့လို့ဆိုလို့ရှိရင်အဒီကိုဦးဇင်းတို့ကအစ္စပြုတ်နိုင်တယ်ဆိုလို့ရှိရင်အစ္စနဲ့ဩကာသောနဲ့ကိုခွင့်ချေကပ်ပြီးတော့အစားတိုင်းပေါင်းပေးလိုက်တယ်ဆိုလို့ရှိရင်အဇောကာသောပြီးရောပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အဓိကိုအစ္စပြုတယ်လုံတယ်ဦးဇင်းတို့လုံလိုက်ရင်ပြီးသွားပါတော့เนาะဒီမှာအခက်အခဲမရှိဘူးအဓိတစ်ခုလုံးကိုအစ္စပြုတယ်လို့ကိုသိရင်ရရပါတော့အဲ့တော့ဩကာသောကနောင်မှာဘာမှလုံเสียမလို့ဘူးအဲ့တော့အဓိတစ်ခုလုံးကိုအစ္စပြုတယ်တို့ကအစ္စောအဓိတဲ့အစ္စောအစ္စပြုမယ်ဘာကိုလဲဆိုလို့ရှိရင်အဓိဥပါဒါရပုဂ္ဂိုလ်ပေါ့အဲ့တော့ဘာကြောင့်ပြုမှာလဲဆိုလို့ရှိရင်နောင်မှာဘာရှိနေရမလဲဆိုလို့ရှိရင်နောင်တရာရှိနေရမယ်တဲ့အဲ့တော့နောင်တရာကြောင့်အဓိဥပါဒါရပုဂ္ဂိုလ်အစ္စပြုတယ်လို့တဲ့အဲ့တော့မှန်ရတာလွယ်ပါတယ်အစ္စပြုတယ်လို့မဟုတ်လို့အစ္စဘာကိုပြုတာလဲဆိုလို့ရှိရင်အဓိပေါ့အဲ့တော့အဓိအစ္စောတော့မဟုတ်ဘူးပေါ့နော်အဓိကိုအစ္စပြုတဲ့အတွက်ကြောင့်အဓိအစ္စောတော့မဟုတ်ဘူးပါဠိမှာကြတော့တခါတည်းကြလို့ရှိရင်ကရိယာရှိရလာပြီးတော့ဟိုကံကနောက်မှလာတာဒီအဲ့လိုမျိုးစင်တာလေးလည်းရှိရပါတော့။အဲ့ဒီအတွက်ကြောင့်အတိအစောတော့မဟုတ်ဘူး။အစပြုတယ်။ဘာကိုပြုတာလဲဆိုလို့ရှိရင်အတိကိုပြုတာ။အဲ့ဒီအတွက်ကြောင့်သူ့သုံးစင်ကိုဘယ်လိုလုပ်ထားလဲဆိုလို့ရှိရင်အစောအတိဆိုပြီးတော့လုပ်ထားပါတော့။အဲ့ဒါဒါဆိုလို့ရှိရင်တော့တောင်ကိုဓမ္မိုက်တော်နှင်းလိုက်ရပဲ။သူ့နဲ့ဆိုလိုက်ပါဦးဓမ္မိုက်။ဒီမှာဗျာ။အစောအတိနောက်တရကြောင့်အတိဥပါဒါရပုဂ္ဂိုလ်အစပြုသောသို့တရေနောက်တရကြောင့်အတိအတိဥပါဒါရပုတ်တိအဇောအစ္စအပြုတိအစ္စအပြုတိလို့ပဲဖတ်တယ်အဟုတ်ဟုတ်ပြန်ပါဗျာအဇောအစ္စအပြုတိဟောတိဖြစ်၏အဇောကသောစသည်တည်းဟုတ်တော့သူစင်မလဲသူကဒီမှာအတိနဲ့အဇောပဲမှာပေါ့နော်အတိကိုအစ္စပြုမယ်ပေါ့အဲ့တော့အဇောကသောပေါ့နော်အဲ့တော့သူမှာထူထွေဒီလောက်ကြီးမှန်စရာမရှိဘူးပေါ့နော်အဇောအဓိဆိုတဲ့သုစင်လေးမှာအဇောကကာရိယကိုပြတယ်အစ္စအပြုကိုပြတယ်အဓိဆိုတာကတော့ကာရီကိုပြတယ်ပေါ့နော်အဓိဥပါဒါရပုဂ္ဂိုလ်အဲ့တော့အဓိဆိုတဲ့ပုမျိုးစားရတယ်ဘယ်ထဲမှာပါလဲဆိုလို့ရှိရင်နိဗ္ဗာန်ပုလားဥပါဒါရပုလားဆိုလို့ရှိရင်ဥပါဒါရပုမျိုးစားဖြစ်တယ်ပေါ့နော်အဲ့တော့ထုထုတွေ့တွေ့ဒီလိုမျိုးနိဗ္ဗာန်လို့လည်းမပြောဘူးဥပါဒါရလို့လည်းမပြောဘူးဆိုလို့ရှိရင်တခြားပုတွေကတော့အဲ့ဒါနံပုတွေပဲလို့လောလောဆယ်တော့သံမြင်ညာအနေနဲ့ပဲမှတ်ခဲ့ဦးပေါ့နော်သူနံပုမှာအများကြီးကွဲပြားတာတွေရှိသေးတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့အခုချိန်မှာတော့ဟိုမှန်စေချင်တာပို့လေးဟိုနံပို့ရယ်နိဗ္ဗာန်ပို့ရယ်ဥပါဒနာပို့ရယ်ဆိုပြီးတော့ပို့မျိုးစား၃မျိုးရှိတယ်၃မျိုးရှိတယ်နောက်တစ်မျိုးကျန်နေတယ်ပေါ့နော်၄မျိုးရှိတာကို၃မျိုးတွေ့ဖူပြီလို့ဒီလိုမှန်အောင်ပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်အစောအဒီရယ်ရုပ်တွေ့ကိုသွားအောင်ပေါ့နော်အစောအဒီနောက်တရကြောင့်အဒီဥပါဒနာပို့ကိုအစောပြုတယ်ပေါ့နော်အဲ့တော့အစောကတော့ပေါ့နော်အဲ့တော့သူ့မှာကြတော့ဦးဇင်းတို့ကဟိုအစကအဘောအဘိသုံးနဲ့တွေ့ထားပြီဆိုတော့သူ့ဆူယုကလည်းလွယ်လွယ်လေးပဲဟိုမှာတို့ကအဘိကိုအဘပြုတယ်ဆိုတော့ဒီမှာအဓိကိုအစ္စပြုယူပါနော်ဒါကိုတော့တမိုင်းပါဤပဲဆိုလိုက်ပါဦးတမိုင်းအဇောကသောကိုတင်ပါဗျာအဇောကသောယုတ်တယ်အဇောကသောကိုအဓိဩကသောဟုပုံဖြင့်အဇောအဓိဟုသောတုံဖြင့် now
ना ओतरा चा अति उपादाना पौगो ओतरा चा अति उपादाना पौगो इसाधु इस जा कुंची के इसो का तो का पी बो लुए वाले मनो अरो तमाई हुआ वायु नहीं सीलाम दियो तमाई यारो दी नमः दोंगु कुंची का सूर्य नियारे हो अजय पौवी रो इसो का तो युद्ध भी आवो तमाई इसो का तो युद्ध इसो का तो गु अति ओ का तो हु पौपे इसो अति हु तो पौपे ना ओ तराजा अति उपादारा पौगु इसाबियो ဘုရားမတော်ထိတာမတ်တရံတေနဝိယောစေဟုသောတုတ်ဖြင့်အတရမစသည်ဟုခွင့်ရှိဟုသောအောင်း၌အစင်မပြတ်သေးရေသာသရတေလောကမှုသောတုတ်ဖြင့်နောက်ဩတရတောင်းရှေအတရကိုရှေနေပယံယုတ်တေဟုသောတုတ်ဖြင့်တရကံသောစသည်ဟုနောက်ဩတုတ်ဖြင့်အစ္စောပါတောကပြိပါဗျာအဲ့တော့လွယ်ပါတယ်နမအဲ့ဒါဆိုလို့ရှိရင်ဥစဉ်လို့ရှေကိုဆက်သွားအောင်နော်အဘိစိတံတဲ့ အဘိစိတံကဥစဉ်တို့အဘိတွေ့လာပြီအဘိစိတံတွေ့လာပြီတကယ်တမ်းဆိုလို့ရှင်ဥစဉ်တို့ကအဘောအဘိပုတ်ကအဘိဥပါဒါရပုတ်ကိုအဘပြုတယ်လို့ပြောတဲ့အတွက်ကြောင့်နောက်မှဣသရရရှိတယ်ရှေ့မှာအဘိလည်းရှိနေရရှိနေတယ်ဆိုလို့ရှင်ပုံမှန်တိုင်းဆိုလို့ရှင်အဘောအဘိသုံးတယ်နောက်ဣသရကြောင့်အဘိကိုအဘပြုပြီးတော့အဣနဲ့ပေါင်းလိုက်တယ်ဆိုလို့ရှင်အဘိအဘိစိတံလို့ဖြစ်ရမှာပေါ့ ဒါပေမဲ့အခုကယောဂသူကဘာပဲရှိတယ်ဆိုလို့ရှင်အဘိစိတံလို့ပဲရှိတယ်ဒါဆိုလို့ရှိရင်ဘာကြောင့်လဲဣလေအဘိရှိရတာနဲ့ဘာလို့မပြုတ်ပါလဲဆိုလို့ရှိရင်သူကစီမင်းတစ်ခုရှိတယ်ပေါ့သရဏနောင်သရဏကြောင့်လို့ပြောပေမဲ့အဲ့ဒီနောင်သရဏဆိုတဲ့နေရာမှာဣနဲ့ဣလို့ခေါ်တဲ့ဣဝင်ရှိနေတယ်ဆိုလို့ရှိရင်တော့တခါတည်းရန်အဘိကိုအဘမပြုတ်ပါနဲ့ဆိုပြီးတော့တားမြင်တဲ့သို့တသို့ရှိတယ်ပေါ
ตัวจารย์รู้สิอุเซนว่าไม่มาบ่เนาะปุสสะกูอภิเอสิตังกูปุสสะปะบ่ลูกไม่ได้สุรุสิทีอภิเอสิตังกูกะปุสสะกูกูก็เลยไม่ติดกูทีมาอีกูแลตริมะทาเบ้เนี่ยตระเวสุราติดพี่รอทีอภิกูอัพพะอยู่พี่รออัพพะเนี่ยเอสิตังเนี่ยป้องไล่พี่รออภิเอสิตังปุสสะบาติสุรุสิเอ้าหมาบ่อยู่เนาะหมาบ่มาบ่เออทีละမျိုး နောက်တရာကြောင့်အဘောအဘိဓုကနောက်တရာရှိနေတဲ့အခါမှာအဘိကိုအဘပြုတ်တယ်ဆိုသောညာလဲပဲဤဝင်ရှိနေတဲ့အခိုက်မှာဆိုလို့ရှိရင်တော့အဘကိုအဘိကိုအဘမပြုတ်တဲ့နေရာရှိပါသေးတယ်ဘလို့နေရာမျိုးလဲဆိုလို့ရှိရင်အခုလိုမျိုးအဘေးစီတန်ဆိုတဲ့ပြယုံမှာဆိုလို့ရှိရင်နောက်မှာဣန္ဒရာရှိနေတဲ့အတွက်ကြောင့်အဘိကိုအဘမပြုတ်ပါဘူးတဲ့အဲ့တော့ဒါဆိုတော့ဒါဆိုလို့ရှိရင်ဒီယောဂဘာပြထားလဲဆိုလို
ဒီအဘိစိတန်ယုတ်ကိုထုတ်ပြတာပေါ့နော်ဒီအဲ့သုတ်စင်ကိုထုတ်ပြတာပေါ့နော်ဒီတစ်ခုတင်လားဆိုတော့မဟုတ်ပါဘူးအဒီရိတန်တဲ့အဒီရိတန်မှာဆိုလို့ရှိရင်ဦးဇင်းတို့ကအဇောအဒီဇောကဘာတွေ့ခဲ့လဲဆိုလို့ရှိရင်အဒီတစ်ခုလုံးကိုအဇပြုတယ်လို့ပြောခဲ့တယ်ပေါ့နော်ဒါပေမဲ့ဒါဆိုလို့ရှိရင်အဇနဲ့ဣရိတန်နဲ့ပေါင်းတယ်ဆိုလို့ရှိရင်အဇဣရိတန်လို့ဖြစ်ရမှာပေါ့နော်အဇ
नाउ दाना लो सुबे में इवों ठेगा इने इधेगा तो कुकु नाउ नी रे सुरुचिं अधिगु इज़ाम ब्यूरे निया सीबा दे रे सुराउ प्यालो रे ड्वे जाओ दी अधीरी डन सुरे प्यायो गु थो प्यायें फिरे वाना अरो अधीरी डन दिलो म्यो तरा सीरे खाराइं मा अभिगु अबा मब्यूवाने अधिगु इज़ाम ब्यूवाने सुराउ इवों सीरे खामा अभिगु अबा मब्यूवाने अधिगु इज़ाम ब्यूवाने सुराउ तामिये ने दोगा पादो रे सुरुचिं नम ညောင်လို့နမငါးခုညောင်လို့ပေါ့နော်တေနဝါအီဝန်နေတဲ့အီဝန်နှောင်းနေတဲ့ဆိုလို့ရှိရင်အမှတ်စဉ်၃လေးဆိုတာကတော့ဥစဉ်အချင်းချုပ်ရေးထားပါတော့တကယ်တမ်းကတော့အဘောအဘိသုံးအဘောအဘိသုံးနဲ့အဘိကိုအဘဘျူနံပါတ်၄ဆိုလို့ရှိရင်အဇောအဘိသုံးနဲ့အဘိကိုအဘဘျူစီရင်မြမပြူရဘူးလို့တားမြင်တယ်ဆိုလို့ပြောပါတော့အဲ့တော့တမိုင်းဒေါ်နေလည်းမိုက်ဖွင့်ပါဦးတင်ပါဗျာ
पाली लो ब्लू ब्योके रहे सुराओ आह उन्हें अगर आप अगर भी बिज़नेस नहीं माला में देखो ना उन्हें ब्योके दिया नाम ये डागो पालू खोले सुरेश हैं हाँ बदी ले डालो तू आप बदी ले डालो अरे अलू न्यू बदी ले डालो नाम ये डागो बदी ले डालो खोले अरे आह उन्हें ना अधिक अपरी बात या विधि दो सुरेश नाम अलू नाम ये तो गाले बैठ है बाले सुरुचि है विधि है बाले अरे ये दोनों जाओ दिलों में टाइम ये ना दूरी को बड़ी देदा विधि दो लो खोरे माना बड़ी देदा विधि दो लो खोरे माना अरे विधि दे म्यूसार है मामा बड़ी देदा टाइम ये ना दोनों टाइम ये ना सुरागो पाली लो सुरुचि है बड़ी देदा अरे गो विधि दो चे दे अरे नाने वालों नवालो पहले नो इवों नो यंन वामारोगा नवाले का तू आ दिलों में टूए भी डॉलर है नो तीमार जा रहा तमारे वे साउंड रिचिला इधर सुन रहे हैं नारी ने वाली ने को क्वेर हाले अरे ये दुआ जाओ दे ना वा इवों ने लो पहले दे नवालो में पहावो ना दे नवालो में पहावो दे ना वा इवों ने लो पहावे मना अरो इवों अब इवन नाउने कामा सुलुचिन रो अभी गुले अजम अभी गु अब हम ब्यूबाने अभी गु इस हम ब्यूबाने लो टामिन है वो ना तभी मैं ऐलो आ इवन नाउने कामा है मलो आवला सुरो तियाले अठहरा रे वाव विगा आप से सुरे हाली पारे दुएना तकाते दचु निया मासुलुचिन रो इवन नाउन भी मेले इवन नाउन भी मेले अभी गु अब ब्यूडा अभी गु इस ब्यूडा नेंगे शिवा दी रे सुरावले di on di wali ne pya da bo no aro ara di u ma mat ne bo no ari wa ko ma mat ne di so ga i won nau de a kha ma abo abito iso adito ye asin yin ni ko ta myin de so lo di lo ba mat da bo no di wa ko ma mat ne bo no wa ga ne ne le atan ji la de ngai nan yaw de che cha ma be mat a bo no aro di so ye so lo yin ha i won nau de a kha ma abo abito iso adito ye asin yin ko ta myin de so lo aro da so lo shin di so ye तो सिंगो तमाई डोने ले आवे सुबह उन तमाई तिमापिया तिनावा इवोनो तमाई इवोन दे रे आ तिमापिया तिनावा इवोनी अकांते इन्हें इवोन नाउ नी ले मैसेज तो दी अबो अभी इज़ो अटी सी ए इन्हें मैं प्यूरियां हु तामिये तो इवोनी Iwona Iwon Jao Ti To Abi Adi Odo I Abba Iza Apu Do Di Wa Wika Apin Na Mapit Go Abi Se Abi Si De Adi Ri De Sadi Di Aro Ti Na Wa Iwon Di Sura Ga Aro Di Sura Aro Uzin Lo Pyan Nyu Bi Bo No Thu Lu Ba Le Su Lu Shin Si Ma Ya Ka De Na Lo Gu Tu A Pyan Jo De Abi Gu अब मा अभी गो अभी ने अब ने दुआ मा बना अधी गो इज़ा ने दुआ मा बना अरो अभी गो अब ब्यूडा अधी गो इज़ा ब्यूडा दी दी ना मलो बाने रे अम्येने लासुरा महु बावू रे वा विगा आपसे अखाड़े हैं मा बारे पलुम्यू अखामाले सुरुचे इवोंडे इवों नाउने अखामा बारे वो अबो अभी इज़ो अधी दुआ तरीलु दुआ तमिन्या ब्यो खेराओ अकुआ विदा दबी अरे तरा शिलोन है मा इवों नाउने अखा सुरुचे रो देखा दें हम अभी गु अब हम ब्यूबाने अधी गु इस हम ब्यूबाने सुविधो टाम ये लाइन है वाला अरब डी सुरा दी भागो जिन्हों वाले सुविधे सी नतो वे सी गु न्योंडे अरे सी तो नतो गु भामलो बाने ले सुविधे ना मब्यूबलो बाने मसी बाने लुप्यो ले वाहा भाबियो ले सुविधे म्येरंगला लो जो हो बावू ले देखा दें हम अरे बलुम यू खामा मलु बाने लुप्यो चेना ले सुविधे इवों ने इवों नाउने खामा बाले अरे डी ना वा इवों ने लु अलूनी आप ये तो सिंपल ला रहे हैं बनो अरे इवों नाउ डे अकामा डे अब अब्यूरे इज़ अब्यूरे को नाम लो बने वो इवों नाउ डे डॉम हो बाबू डे तकाते हैं मैं सुराव दिया वास उधर से लोरी ने थाउ डाम ना अरे दस रोज़ हैं तो टाम ये ने तो उसे डे डॉय ना ती टाम ये ने बोझन ले को युद्ध จม้าเปียอะแล้วอุเซนตระดรีลบมามาล่ะวาบรออะตรุบาตุมาล่ะไม่ดูเกยุสุดาลิโหจาหูนาวาสิอองลุโหโซแคปะแคปูเดบ่เนาะโหก้องแท้တော့ไม่แท้ปานเลยซะเอริเยเกยุต่วนนี้ได้เวดีมาต่วยอ่ะมาบ่เนาะเกยุต่วนนี้สุดาก็โห
โอ้สรกะแตกพี่တော့บ่เนาะถ้าลุ้นเนี่ยน่ะหมอบูล่ะหลุပြောတာဥစ္စာမဟုတ်ဘူးလုံးနေတော့လဲပဲပေါ့เนาะဒီအချက်ဒီအချက်ကြောင့်ဒီသုတ်ကံနေပြီးတော့မလုတ်ပါနဲ့လို့ပြောတဲ့အတွက်ကြောင့်မလုတ်ရဘူးလို့ဟိုအမေးလေးနဲ့အဖြေလေးနဲ့တွဲပြီးတော့ဆိုရုပ်ပြူတာကိုဆိုရုပ်ပြူပြီးတော့ရုပ်တွေ့တာကိုကေရုပ်တွေ့တယ်လို့ခေါ်တာပေါ့เนาะကေဆိုတာကဒီလိုပေါ့เนาะကေဘာကြောင့်ဆိုတဲ့သဘ
လို့ရှိရင်ခွင့်ခြေကံအဘိစိတံဖြစ်ပြီမလားအဘိစိတံခွင့်ခြေကံယူနေဒီမူလယုအဘိစိတံပြီးပြီဒါပေမဲ့အဘိစိတံကိုကြတော့ဆိုရိုးကြရွတ်တွက်ခဲ့ပါလို့မေးလာပြီဆိုလို့ရှိရင်ဘယ်လိုလုပ်ရတော့မလဲဆိုလို့ရှိရင်အခုပြောတဲ့ဆိုရိုးတိုင်းတွေ့ရမှာပါနော်အဘိစိတံကိုအဘိအစိတံလို့ပုံပြန်မယ်ပုံပြန်ပြီးတဲ့အခါမှာမအဘိကိုအပ္ပပြုတဲ့သူကအဘောအဘိအဲ့ဒီအတွက်ကြောင့်အဘောအဘိဟုသောသို့ဖြင့်အဘိကိုအံပပြုသင့်တော်လဲအပြုသင့်နေသားနဲ့ဘာလို့မပြုတာလဲဆိုတော့မဟုတ်ဘူးတေနဝါဣဝံနေဆိုတဲ့သုတ်ကဣဝံနှောင်းတဲ့အခါမှာမပြုအောင်လို့ပြောတဲ့အတွက်ကြောင့်အဲ့ဒါတော့သူကအကျင့်မဆိုတော့ဘူးတေနဝါဣဝံနေသုတ်ကတားမြင့်သောကြောင့်မပြုရလို့ပဲဆိုရတယ်တေနဝါဣဝံနေသုတ်ကဣနှောင်းသောကြောင့်အဘမပြူရလို့ဒီလိုမဆိုဘူးအဲ့ဒါကြတော့အကျဉ်းလေးပဲဆိုလိုက်ရတော့ပေါ့နော်တေနဝါဣဝံနေသုကတားမြင့်သောကြောင့်မပြူရလို့ပဲဆိုလိုက်မယ်အဲ့ဒါပြည့်တဲ့အခါမှာလိုလိုစင်တိုင်းဘာခွင်းဣကျွင်းမှာပါဘာခွင်းခြေကပ်ပေါ့နော်ဘာခွင်းဆိုတာဣကျွင်းမှာပေါ့နော်အဲ့ဒါဟိုမှာခြေဆိုတာကနောက်ဣကျောင်းအာအတရာတယ်လောမန်းတဲ့ခြေမှာပေါ့နော်ခြေပြည့်တဲ့အခါမှာဘာဣဆိုကပ်ပေါ့နော်အဲ့တော့ဘာခွင်းခြေကပ်လို့ပြောပါပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ထူတာလေးကဒီနံပါတ်1မှာပုံမှန်တိုင်းမဟုတ်တော့ဘဲနဲ့ဦးဇင်းတို့ကကင်ရုပ်ရဲ့သဘောအတိုင်းတားမြင့်တဲ့ပုံစံလေးပေါ်အောင်အစဉ်စဉ်နဲ့တားမြင့်တဲ့ပုံစံလေးပေါ်အောင်ဆိုရုပ်ပြူတာပေါ့ဟိုအဘဒီမှာအဘိရှိနေရတာနဲ့ဘာကြောင့်အဘမပြူတာလဲဆိုတာကိုအမေးလေးနဲ့အဖြေလေးနဲ့တွဲပြီးတော့လှုပ်တာပေါ့နော်အမေးကတော့အမေးလေးကပါလဲဆိုလို့ချင်းအဘိကိုအဘပြုသင့်တော်လဲဆိုတာကိုတခါလဲသူကလင်းပါပြီးတော့ဆိုတာပေါ့နော်အဲ့ဒါကိုတေနဝါဣဝံနေသုတ်ကတားမြင့်ထားသောကြောင့်မပြူရလို့ဒီလိုပြောဆိုမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်ဓမ္မကြီးဆိုလို့ရတော့ပါနော်တင်ပါဗျာဟုတ်အဘိစိတံယုတ်ရွတ်အဘိစိတံကိုအဘိအိစိတံဟုပုတ်ဖြဲအဘောအဘိဟုသောတုတ်ဖြင့်အဘိကိုအပပြုသင့်တော်လဲတေနဝါဣဝံနေတုတ်ကတားမြစ်သောကြောင့်မပြုရရှင်ပြအရှိဆိုရမလားအတူဆိုအတူပဲဆိုလိုက်နော်ပါခွင်းခြေကအဘိအဘိအဘိစီတန်ကပြီးပါဗျာအဘိစီတန်ကပြီးပေါ့အဲ့တော့တခိုင်ဥဆုံးအောင်လိုက်ကောင်းလားမသိဘူးတခိုင်ဟဲ့တခိုင်ဥဆုံးအောင်ရှိလားမသိဘူးလိုက်ကြနေလားမသိတခိုင်အစတော့ဝင်လာတော့ကတော့တွေ့လိုက်တယ်ဘာမှမဟုတ်ကောင်းတယ်ဗျာလိုက်ဟုတ်ဒါဆိုပြန်တခိုင်အဘိစိတံကို तू ကဆိုရိုးလေးထူပါယူဖြစ်တဲ့အတွက်ကြောင့်ဒီနေရာလေးမှာဦးဇင်းတို့ကဆိုဟန်လေးနည်းနည်းလေးကြောင်းပါပေါ့နော်ဒါတားမြင့်တဲ့ပုံစံလေးပုံလွင်အောင်ဆိုတဲ့ဆိုရိုးမျိုးပေါ့နော်အဲ့တော့တားမြင့်တဲ့ဒီသုတ်ကတေနဝါဣဝံနေသုတ်ကအဘိကိုအဘပြုတာတားမြင့်တယ်အဒီကိုအစ္စပြုတာတားမြင့်တယ်အဲ့တော့ဒီနေရာဒီရုပ်မှာတော့အဘိကိုအဘပြုတာတားမြင့်တယ်ဆိုတာပုံလွင်အောင်ဒီဆိုရိုးလေးနဲ့ဆိုရတာပေါ့နော်ကဲဒါကြီးပဲအဘိစိတံကိုအဘိအစ္စတံလို့ပုတ်ဖြတ်ပြီးတော့ဒီဆိုရွတ်တိုင်းလင်းပါတဲ့ဆိုရွတ်တိုင်းဆိုကြည့်ပါဦးတခိုင်ကျမဗျာဘိစိတံကိုအဘိအစိတံဟုပုတ်ဖြတ်အဘောအဘိဟုသောသုတ်ဖြင့်အဘောအဘိအဘိနော်အဘောအဘိဟုသောသုတ်ဖြင့်အဘိကိုအဘပြုသင့်တော်လဲတေနဝါဣဝံနေသူတော်တုတ်ကတားမြစ်တော်ကြောင့်မပြုရ။အာကွန်းဘောဘောအတူပဲဆိုရမှာလား။အတူပဲဆိုလဲနော်ဒါ။ဘာခွန်ချေကအဘိစိတံကပြီးပါဗျာ။အဘိစိတံကပြီးပေါ့။အဲ့တော့ဒါဆိုလို့ရှိရင်ဦးဇင်းတို့ဒါအဘိစိတံမှာတားမြင့်တဲ့ဆိုရိုးလေးနဲ့ဆိုရမယ်ဆိုတာသိရောပေါ့နော်။အဲ့တော့တမိုင်းတော်နှင်းလဲပဲမိုက်ဖွင့်ပါဦးတမိုင်း။ပါဗျာအဲ့တော့ဒီဟာကိုအဘိစိတံကိုနှိမ့်ပြီးတော့အဒီရီတံကိုလည်းအဒီအီရီတံလို့ပုတ်ဖြတ်ပြီးတော့သူကကြတော့တေနဝါဣဝံနေသုတ်ကဘယ်သုတ်ကိုတားမြင့်တဲ့ပုံစံဖြစ်သွားမလဲဆိုလို့ရှင်အဒီကိုအစ္စမပြုတ်ပါနဲ့လို့ပြောတာပေါ့နော်အဲ့တော့ဒါဆိုလို့ရှင်အဒီကိုအစ္စပြုတ်သင့်တော်လဲဆိုတာလေးကို
ထပ်ပြီးတော့ဒီဟာလေးကိုအခုအဘိစိတန်ရဲ့စိုးခံကိုနှိမ့်ပြီးတော့ဓမ္မိုက်ဆိုကြည့်ပါဦးတင်ပါဗျာအတိရိတန်ကိုအတိဣရိတန်ဟုအုတ်ဖြတ် is all a d i တုတ်ဖြင့် is all a d i တုတ်ဖြင့် is a ကိုအတိကိုအတိကိုကျောင်းပြဖြစ်နေတင်ပါဗျာအတိကို is a ပြုတင်တော်လေတေနာဝါဣဝန်နောတုတ်ကဣဝန်နေဣဝန်နေတုတ်ကတားမြစ်တားမြစ်တော့ကြောင့်မပြူရပြီးရင်ဟွာဒါခွင်ခြေကအတိရိတန်ကပြီးဤပါဗျာအတိရိတန်ကပြီးဤပေါ့အဲ့တော့ဒါကိုဓမ္မိုင်းဒေါ်မီမီဖို့တစ်ခေါက်ဆိုပါဦးဓမ္မိုင်းဒီမှာပြအတိရိတန်ကိုအတိဣရိတန်ဟုပုတ်ဖြတ် is all a dသူတော့တုတ်ဖြင့်အဘိကိုအစ္စာပြုတင်တော်လေတေနဝါဣဝနေတုတ်ကတားမြစ်တော်ကြောင့်မပြုရဘာခွင်းခြေကအဲတမကြီးဘာမို့တော်လေးတမကြီးဘာမို့တော်လေးတမကြီးဟုတ်ပါဓာခွင်းဓာခွင်းခြေကအဒီရိတန်ကပြီးပါဗျာအဒီရိတန်ကပြီးပါအဒီရိတန်ကပြီးတမကြီးမိုင်းလေးပြလိုက်ပါဦးအဲ့တော့ဦးဇင်းတို့ကဒီခွင်းခြေကဆိုတာလေးကိုနှုတ်ထာကကြိုးသွောင်းအောင်အဲ့ဒါလေးကိုဆိုလိုက်ပြီဆိုတာနဲ့ကိုယ်စိတ်ထဲကနေပြီးတော့ခွင်းဆိုတာပြီးပို့ပါမတော့နဲ့အရှိဆိုရမယ့်ဥစ္စာကိုအကျဉ်းလေးဆိုလိုက်တယ်ခြေဆိုတာပြီးတရတရလောပန်နဲ့ဟိုခြေရမယ့်ဥစ္စာကိုဆိုတယ်ကက်ဆိုတာပြီးနေပင်ရုပ်တင်တဲ့ဥစ္စာကိုဆိုရမယ့်ဆိုတော့ကို့ခေါင်းထဲမှာအော်တိုမက်တစ်ဖြစ်လာမှာပေါ့နော်အဲ့ဒါဒီနောက်ပိုင်းကိုနံပါတ်ကိုသွားရတယ်ဆိုလို့ရှိရင်ဒါတွေကိုဦးဇင်းတို့ကအကျဉ်းကျိုးဆိုရမှာပေါ့နော်အဲ့ဒီအတွက်ကြောင့်မိခွန်းမှာလည်းအကျဉ်းဆိုလို့ရှိရင်ဒီလိုမျိုးခြေရမှာပေါ့နော်အဲ့ဒါလေးကိုသိရမှာပေါ့နော်အဲ့တော့ now တခုကိုသွားအောင်အတိတိကနောအဲ့တော့ဓမ္မိုက်တော့နှင်းလိုက်ပါမိုက်ဖွင့်တော့ဓမ္မိုက်ပြန်ပါဗျာအတိတရာနဲ့ပတ်သက်ပြီးတော့စီရင်ခဲ့တဲ့သုတ်တသုတ်ရှိတယ်အဲ့ဒီသုတ်ကဘာသုတ်လဲဆိုလို့ရှိရင်အတိတရာနဲ့ကအတိတိတရာသဘောဆန်တီပါဗျာသဘောဆန်တီသုတ်ကဘာလို့တာလဲဆိုလို့ရှိရင်သုံးတီကိုစပြူတာပါဗျာဘာရှိနေတဲ့အခါမှာလဲဆိုလို့ရှိရင်သုံးလို့ဆိုတော့ဟောတီအတိအတိပတိစရာရှိနေစရာရှိနေနောက်မှာဘာရှိရမလို့ပြောခဲ့တယ်အဲ့ဒီဆိုတော့နောက်တော့ကြောင့်လေနောက်တော့ကြောင့်နောက်တရကြောင့်အဲနောက်တရကြောင့်ပေါ့နော်နောက်တရကြောင့်ရှေ့မှာအတိရဲ့ပတိရဲ့ဣတိရဲ့အဲ့ဒီတရသုံးခုရဲ့ဘာလေးကိုလဲဆိုလို့ချင်းအဆုံးတိလေးကိုဦးဇင်းတို့စပြုခဲ့တယ်ပေါ့နော်ဒါဆိုလို့ရှင်ဒီနေရာမှာဆိုလို့ရှင်ဒီမှာတရလို့ပြောတဲ့အတွက်ကြောင့်ဒီမှာဣလေးနှောင်းနေတယ်ရှေ့မှာအတိလည်းရှိနေတယ်အဲ့ဒီအတိလည်းရှိနေတယ်ဆိုလို့ရှင်ဒီတိတွေကိုပုံမှန်တိုင်းဆိုလို့ရှင်ဦးဇင်းတို့ကစပြုအောင်ပါစပြုပြီဆိုလို့ရှင်ဥမာထားလိုက်ပါတော့စနှလုံးစတွေးပေါ်လာပြီဆိုလို့ရှင်ဘလို့ဖြစ်မလဲဆိုလို့ရှင် is it ဣကနောလို့ဥမာဒီကအပေါ့နော်ဒီတိကစဖြစ်မယ်တွေးပေါ်လာမယ်နောက်ဒီဣလေးနဲ့ပေါင်းပြီဆိုလို့ရှင် is it ဣကနောလို့ဖြစ်သင့်တာပေါ့လေဖြစ်သင့်တာပေါ့ပုံမှန်တိုင်းသဘောစံဒီသို့အရာဆိုလို့ရှင်သဘောစံဒီသို့ကနောက်စရလို့ပဲသူသမင်ညပြောခဲ့တယ်အဲ့ဒီပြောခဲ့တဲ့အတွက်ကြောင့်နောက်စရရှိနေတဲ့အခါမှာအတိလေရှိမယ်ဆိုလို့ရှိရင်အတိရဲ့တစိတ်တေသဖြစ်တဲ့ဒီတိလေးကိုစပြုမယ်လို့ပြောခဲ့တယ်ပေါ့နော်သဘောစံဒီသို့ကအဲ့တော့ဒီမှာကြတော့အဲ့လိုညီရသားနဲ့နောက်မှသရလည်းနှောင်းတယ်ရှေ့မှာအတိလည်းရှိတယ်အဲ့ဒီအတိမှာအစိတ်တိလည်းရှိရသားနဲ့ဒီတိကိုစမပြုတာဒီစီကံတစ်ချက်ကြောင့်မပြုတာပါလေအဲ့တော့မပြုဘဲနဲ့ဆိုလို့ရှိရင်တော့ तू ကတော့ရိုးရိုးတိုက်ဆိုလို့ရှိရင်ခွင့်ချေကပ်လိုက်တာနဲ့အတိတိကနောဖြစ်တယ်အဲ့တော့အဲ့ဒီသဘောစံဒီသို့ကသဘောစံဒီသို့ကစီရင်သားနဲ့မစီရင်ဘူးဘာကြောင့်မစီရင်လဲဆိုတာကိုတားမြင်တာလေးကိုပုံလွင်အောင်သုတ်တသုတ်ထန့်လာတယ်ပေါ့နော်အစလိုပဲတေနာဝါဣဝန်နေရတယ်ဣဝန်နှောင်းတဲ့အခါမှာအဘောအဘိအဇောအဒီသုတ်မစီရင်ပါနဲ့လို့ပြောတယ်လို့ဒီသုတ်ကလည်းအလားသဏ္ဍာန်တူပဲဣဝန်နှောင်းတဲ့အခါမှာသဘောစံဒီသုတ်မလုပ်ပါနဲ့လို့ဒီလိုမျိုးစီရင်တာပေါ့နော်အဲ့တော့ရုပ်တွက်ကတော့မခက်ဘူးလေအတိတိကနောကိုပုံမှန်နဲ့ဆိုလို့ရှင်ခွင့်ချေကပ်လိုက်တာနဲ့အတိတိကနောဖြစ်သွားပြီပေါ့နော်များသောရသေးအပေါင်းလို့ဒီပဲရပါတော့အဓိကများတော့ဣတိကနောကရသေးအပေါင်းလို့ပြောပါမှာနော်အဲ့တော့ပုံမှန်ကတော့ဒီတိုင်းဆိုလို့ရှိရင်ဒါသရာစီမင်းကိုပေါ်လွင်စေအောင်ပြတဲ့ flow ပဲပေါ့နော်ပုံမှန်တိုင်းဆိုလို့ရှိရင်တော့အဓိတိကနောကအဓိဣတိကနောပေါင်းထားတဲ့သရာသလိုလောမန်နဲ့ခွင့်ချေကတ်ထားတဲ့ဒါသိရင်လိုလောက်ပြီပေါ့နော်
ဒါပေမဲ့အဲ့ဒါဒီအဲ့လိုမျိုးဘာကြောင့်မပြူတာလဲဆိုတာကိုသရစီမြင့်ကအကြောင်းပြထားပါ။ဤဝန်နှောင်းနေတဲ့အတွက်ကြောင့်တဲ့။ဤဝန်နှောင်းနေမယ်ဆိုလို့ရှိရင်တော့သဘောဇန်တိတို့ရဲ့အစီရင်ကိုမလုပ်ပါနဲ့တဲ့။မလုပ်ပါနဲ့တဲ့။အဲ့တော့သူ့ရဲ့သုတ်စင်ရဲ့သုံးနှက်ကကဲဓမ္မိုက်ဒွန်နှင်းလိုက်ရပဲသုံးနှက်ဆိုလိုက်ပါဦး။တင်ပါဗျာ။ဒိတ်တာစန်တတ်တာဤဝန်နှောင်းနေလျင်သဘောစံတီတို့အစီရင်ကိုတားမြစ်တော်တို့ဤဝန်နေဤဝန်ဤဝန်ကြောင့်အတိတ်တာစာအတိဥပတာရဟုတ်ဤလေအန်တတာအဆုံးတိတရာဤတန်ထိုသဘောစံတီတို့၌ဆိုအပ်ပြီးတော့စအစစအစအပြုသည်ဒီမှာပြန်ဆိုအပ်ပြီးသောစအပြုတ်သည်နာဟောတိမဖြစ်အတိတိကံသောစသည်သည်အတိတိကံသောစသည်ဒါဆိုလို့ရှိရင်အတိတ်သံတ္တကိုဓမ္မိုက်ပုတ်ဖြတ်ကြည့်ရမှာမဟုတ်အတိတ်သံတ္တကိုအတိတ်သစအန္တတပါဗျာအတိတ်သစအန္တတပေါ့နော်အတိတ်သစအန္တတလို့ပုတ်ဖြတ်မှာပေါ့နော်အတိတ်သစအန္တတလို့ပုတ်ဖြတ်မှာအဲ့တော့အတိတ်သစလို့ပြောနေအတိတ္တကိုလဲလို့ပြောလိုက်တော့အခုရှိကိုပြန်ကြည့်လိုက်တဲ့အခါမှာသဘောဇန်တိအတိနဲ့သက်ဆိုင်တာဒီဦးဇင်းတို့ကသဘောဇန်တိသုံးတဲ့သုံးတစ်ခုပဲရှိတယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒီနေရာမှာဘာမှမဆိုင်ဘဲနဲ့သဘောဇန်တိကဘယ်လိုလုပ်လာလဲဆိုလို့ရှိရင်ဤဝန်နေရှိကဤဝန်ကြောင့်ဆိုတာလေတိဏဝါဤဝန်နေရဤဝန်နေနေလိုက်လာပေးလိုက်တယ်အဒါဆိုလို့ရှိရင်ဤဝန်ကြောင့်အတိတရာရဲ့အဆုံးပြီကိုဆိုတော့သူလည်းရှိမှာတော့မလို့ရဘူးလို့ပြောတယ်ဆိုတော့ဒီမှာလည်းမလို့ရဘူးဒါဆိုလို့ရှိရင်မလို့ရဘူးဆိုတော့တိကိုစမပြုတ်ပါနဲ့ဆိုတဲ့ဒိဗယ်ကိုဘာလို့လဲဆိုလို့ရှိရင်ဖြည့်ပြီးတော့ထက်ပေးလိုက်တယ်ပေါ့နော်သူ့ရဲ့သုံးမှာရှိတာအတိတ်သာစာအတိတ္တာဤအတိဥပါဒရာပုတ်ဤအန္တသာအဆုံးဆိုတော့အတိမှာအဆုံးဆိုတော့တိပဲရှိရပေါ့အဲ့တော့သူကအတိပတိဤတိလို့သုံးမျိုးရှိတဲ့အ ਨੇ တကယ်ကတော့ဘာပဲလဲဆိုလို့ရှိရင်ဒီနေရာမှာအတိပေါ့အတိလည်းဖြစ်ရမယ်နောက်မှာဗာလဲနှောင်းရမယ်ဆိုလို့ရှင်ဤဝန်လဲနှောင်းရမယ်ဆိုလို့ရှင်တခြားသရမဟုတ်ဘဲနဲ့ဤဝန်ဤနဲ့ဤသရနှောင်းနေတယ်ဆိုလို့ရှင်တော့မလုတ်ပါနဲ့အဘောဇန်တိတို့မလုတ်ပါနဲ့ဆိုတာဘသူကစီကန်းချက်ထုတ်လိုက်လဲဆိုလို့ရှင်အတိသာစန္ဒသကစီမင်းထုတ်လိုက်တယ်ပေါ့နော်အဲ့ဒီအတွက်ကြောင့်ဒါဆိုလို့ရှင်သုတ်စင်မှာကအတိသာစာအတိသရာဤလဲအန္တသာအတိသရာရဲ့အဆုံးဆိုတော့တိပဲပေါ့နော်အဲ့ဒါကိုဘာမလို့ပါနဲ့လဲဆိုလို့ရှင်ရှေ့မှာလုတ်ခဲ့တာကိုဦးဇင်းတို့ပြန်အားပြုတဲ့အခါမှာတိကိုစပြူတာပြောတယ်အဲ့တော့အဲ့ဒီစပြူတာကိုဘာဆိုလို့ချင်တာလဲဆိုလို့ရှင်အဲ့တော့သူနဲ့ကက်ရက်ကမလုတ်ပါနဲ့ဆိုတော့အဲ့ဒီစမပြူပါနဲ့ဆိုတဲ့ဒိဗယ်ကိုဦးဇင်းတို့ကဖြီးပြီးတော့ထည့်လိုက်တာပေါ့နော်အဲ့ဒီအတွက်ကြောင့်သုတ်စင်ပါဠိလုတ်တဲ့အခါမှာတော့အတိတ်သာစန္ဒသာဆိုတဲ့စကားလုံးအကျဉ်းလေးကိုပဲအသုံးပြုသွားပါတော့အဲ့တော့ဒါဆိုလို့ရှိရင်အတိတရာရဲ့အဆုံးတိကိုရှေ့မှာတော့ဘာလုပ်ခဲ့တာလဲဆိုလို့ရှိရင်စပြုခဲ့တယ်အဲ့တော့ဒီမှာကြတော့စမလုပ်ပါနဲ့ဘာကြောင့်လဲဆိုလို့ရှိရင်တင်းနောက်ဝအီဝန်လေးသုံးနေကက်ရဲဆူထားတဲ့အကြောင်းတင်းနောက်ဝအီဝန်လေးသုတ်ကလည်းအပြုတ်ကိုတားမြင်လဲဆိုတော့အခုကအတိတရာရဲ့တိရဲ့အဆုံးကိုမပြုတ်ပါနဲ့လို့တားမြင်တော့ဟိုးအဝေးမှာတော့ဦးဇင်းတို့ဒုတိယကဏ္ဍမှာရှိခဲ့တဲ့သဘောစံတိသုတ်ကိုသွားပြီးတော့တားမြင်တယ်ပေါ့နော်တင်းနောက်ဝအီဝန်လေးကတော့အနိကန့်ဖြစ်တဲ့အဘောအပိနဲ့အဇောအတိကသုတ်ကိုတားမြင်တယ်အတိတ်သာစန္ဒသာသုတ်ကတော့ရှေးမာတို့ကဒုတိယပိုင်းမှာစီရင်ခဲ့တဲ့သဘောစန္ဒီသုတ်ရဲ့အစီရင်ကိုတားမြင်တယ်ပေါ့ဒီလိုသိရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်သူ့ကိုလည်းဆူယုပြုတယ်ဆိုလို့ရှိရင်တေနဝါဤဝန်နေသုတ်မှာဆူခဲ့တဲ့ဆူယုတိုင်းပဲဦးစင်းတို့ပြုရမှာပေါ့နော်အဲ့တော့ဒါဆိုလို့ရှိရင်ဒါကိုဒီမှာလည်းရေးထားပြီးပြီဆိုလို့ရှိရင်အစကတေနဝါဤဝန်နေရဲ့အဘိစီတန်တို့အဒီရိတန်တို့ဆိုရိုးလဲဆိုခဲ့ပြီဆိုလို့ရှိရင်ဒီဟာကိုဓမ္မိုက်ဒွန်လင်းလင်းထွန်းအောင်ပဲဓမ္မိုက်ဒီအတိတိကနောကိုဆိုရိုးကြရွတ်တ်ပါဦးဓမ္မိုက်တင်ပါဗျာအတိတိကနောကိုအတိဣတိကနောဟူပုတ်ဖြဲတဘောစံဒီတုတ်ဖြဲအတိအတိကိုစပြုတင်တော်လဲအတိတ်တဆန္ဒတာတုတ်ကတားမြင့်တော်ကြာမပြုရတခွင်းချေတဲ့အတိတ်တကနောကပြီးပါဗျာအတိတိကနောနော်ဒီမှာအတိတိတိကနောကပြီးပါဟုတ်အဲ့တော့တမိုင်းတော်ခိုင်ခိုင်ရင်ရှိလားမသိဘူးတမိုင်းအဲရှိပါတယ်ဖေဟုတ်ဒါဆိုလို့ရှင်ဓမ္မကြီးအတိတိကနောကိုဒီမှာတားမြင့်တဲ့ပုံစံလေးနဲ့
ဆိုရိုးလေးပြုရဆိုပါဦးတမိုင်ဒီမဖျားအတိတိကနောရုပ်တွက်အတိတိကနောကိုအတိဣတိကနောဟုပုတ်ဖြတ်တဘောစန္တိတုတ်ဖြင့်အတိတတိုင်းအဆုံးဖြစ်သောတိကိုစပြုတင်တော်လဲစပြုတင်တော်လဲအတိတ်တာအတိတ်တာစန္ဒတာတုတ်ကတားမြစ်တော်ကြောင့်မပြုရဟုတ်ရောတိဆိုလို့ရှင်တခွင်ခြေကအတိတိကတော်ကနောဟာပြီးဤပါဗျာမှန်တယ်ဓမ္မကြီးဟုတ်အဲ့တော့ဒါဆိုလို့ရှင်ဦးဇင်းတို့ကအခုပြီးခဲ့တဲ့တုတ်တွေကိုပြန်ပြီးတော့အာယုပြုမယ်ဆိုလို့ရှင်ခန်းလာတဲ့တုတ်နှစ်တုတ်တွေ့ခဲ့တယ်ပေါ့နော်ကားလာတဲ့သူနှစ်သုတ်ကပထမတစ်သုတ်ကတော့အဲ့တော့တမိုင်းဒေါကိစင်းရဲ့မိုက်ဖွင့်ထားပါဦးတမိုင်းတမိုင်းမိုက်ဖွင့်ထားနော်တမိုင်းဒေါကိစင်းရှိသေးလားမသိဘူးချင်းပြကတော့ line ကျသွားတယ်တဲ့အတွက်လက်အဲ့ဆိုလို့ရှိရင်တမိုင်းဒေါနေလည်းပဲမိုက်ဖွင့်ထားလိုက်ပါနော်အဲ့တော့ဦးဇင်းတို့အခုသင်ခဲ့တာဘယ်နှစ်သုတ်လဲဆိုလို့ရှိရင်အခုသင်ခဲ့တာ6သုတ်ပေါ့နော်ပထမဆုံး2သုတ်ကခန်းလာတဲ့2သုတ်တင်ပါဗျာဒုတိယ2သုတ်ကအပြုတ်2သုတ်ပေါ့နော်အဘပြုတ်တဲ့သုတ်နဲ့အစ္စပြုတ်တဲ့သုတ်2သုတ်အဲတတိယ2သုတ်ကဘာလဲဆိုလို့ရှိရင်တားမြင်တဲ့သုတ်2သုတ်ပေါ့နော်တင်ပါတားမြင်တဲ့သုတ်2သုတ်ပထမခန်းလာတဲ့သုတ်2ခုကထူးခြားချက်ကကားလာတဲ့သူနှစ်သုံးမှာနံပါတ်1ကားလာတဲ့သူကဘာရဲ့အဆုံးမှာကားလာလဲဆိုလို့ရှင်ဥထနိပတ်ရဲ့အဆုံးမှာကားလာဥထရဲ့နိဗ္ဗာန်ရဲ့အဆုံးမှာကားလာတယ်ပေါ့နော်အဲ့တော့ဥထနိဗ္ဗာန်အဆုံးမှာလာတဲ့အတွက်ကြောင့်သူ့ကိုကားလာတယ်ဆိုတဲ့အတွက်ကြောင့်သူ့ရဲ့သုတ်စင်ကဂောသရီပုထတာဓမောကွာစီဆိုပြီးတော့သုတ်စင်ဖြစ်လာတယ်ပေါ့နော်အဲ့တော့ဒုတိယသုတ်ကကားလာတယ်ဘယ်ရဲ့အဆုံးမှာကားလာတာလဲဆိုလို့ရှင်ပါနိပတ်ရဲ့အဆုံးမှာကားလာတယ်ကားလာတဲ့အပြင် तू ကဘာဘာလုပ်သေးလဲဆိုလို့ရှင်အာကိုလည်းရတပြူတာပါပါဏိဘတ်ရဲ့အာကိုလည်းအာရဏပြူသေးတယ်တဲ့အဲ့ဒီအတွက်ကြောင့် तू ကတော့ပါဏိဘတ်လို့ဖြစ်တဲ့အတွက်ကြောင့် तू ရဲ့သုတ်စင်ကဘာလဲဆိုလို့ရှင်ပတ္တာစံတော်ရတော်ပေါ့နော်ပတ္တာစံတော်ရတော်ဒုတိယအုစုနှစ်အုစုနှစ်သုတ်ကအဘပြူတာနဲ့အစ္စပြူတာအဘပြူတဲ့အတွက်ကြောင့်အဘပြူတယ်လို့ပြောတဲ့အတွက်ကြောင့်ဘာလဲဆိုလို့ရှင်အဘောဘာကိုပြူတာလဲဆိုလို့ရှင်အဘိကိုပြူတာအဘိကိုပြူတာပေါ့နော်အဲ့ဒီအတွက်ကြောင့်သုတ်စင်မှာဘယ်လိုဖြစ်သွားလဲဆိုလို့ရှင်အဘောအဘိဆိုပြီးတော့အဘောအဘိဆိုပြီးတော့ဖြစ်သွားတယ်အဘိသရာကိုအဘပြူတာပေါ့နော်အဲ့တော့နံပါတ်၄ခုမြောက်အသုတ်ကအစ္စပြူတာအစ္စပြူတဲ့လို့ပြောတဲ့အတွက်ကြောင့်အစ္စောပေါ့နော်ဘာကိုပြူတာလဲဆိုလို့ရှင်အဓိကိုပြူတာအဲ့ဒီအတွက်ကြောင့်သုတ်စင်ကိုဘယ်လိုလုပ်လိုက်လဲဆိုလို့ရှင်အစ္စောအဓိအစ္စောအဓိအဲ့တော့အဲ့ဒီသုတ်စင်နှစ်ခုကနောက်မှာမရှိရမလဲလို့ပြောရတယ်ဆိုလို့ရှင်တရေနောက်တရာကြောင့်လို့သံမင်ညပဲပြောခဲ့တယ်နောက်တရာရှိတဲ့အခါမှာအဘိအဘောဘိသုတ်နဲ့အဘိကိုအဘပြုမယ်အဇောအဒီသုတ်နဲ့အဒီကိုအစ္စပြုမယ်ဒါပေမဲ့နံပါတ်5ခုမြောက်သုတ်ကသရလို့သံမင်ညပြောပြီးမယ် तू ကဝိသေသတက်လိုက်တယ်အဲ့ဒီသရရှစ်လုံးထဲမှာဣနဲ့ဣလို့ခေါ်တဲ့ဣဝံနှောင်းတဲ့အခါမှာဆိုလို့ရှင်တော့အဘိကိုလည်းအဘမပြုပါနဲ့အဒီကိုလည်းအစ္စမပြုပါနဲ့လို့ပြောတယ်အဲ့တော့အဲ့ဒီအတွက်ကြောင့်တေအဘိကိုအဘအဓိကိုအဓိကိုအစ္စဆိုတဲ့စကလုံးရင်းကိုရှင်းနေတဲ့အတွက်ကြောင့်အချင်းချုပ်နေနဲ့ဥစဉ်တို့ဘာလေးသုံးလိုက်လဲဆိုလို့ရှိရင်ကိုစားပြုတဲ့တေဆိုတဲ့စကလုံးလေးပြုလိုက်တာပေါ့နော်အဲ့တော့အဲ့ဒီအစီအစဉ်လေးမလုပ်ပါနဲ့လို့အဓိပ္ပာယ်ရတယ်နဆိုတဲ့စကလုံးလေးထည့်လိုက်တယ်ပေါ့နော်ပြီးတဲ့အခါမှာဒီလိုမျိုးမလုပ်ရတာကအမြင်တမ်းလားဆိုတော့မဟုတ်ပါဘူးလို့အဓိပ္ပာယ်ရတယ်ဝါဆိုတဲ့စကလုံးလေးထည့်လိုက်တယ်ပေါ့နော်အဲ့တော့တေနဝါပေါ့ဘယ်လိုအခါမှာမလုပ်ရတာလဲဆိုလို့ရှိရင်ဣဝံနှောင်းတဲ့အခါမှာမလို့ပါနဲ့လို့ပြောတဲ့အတွက်ကြောင့်ဣဝံနေဆိုတဲ့စကလုံးလေးထည့်လိုက်ပြီးတော့သုတ်စင်ကဘယ်လိုဖြစ်သွားလဲဆိုလို့ရှိရင်တေနဝါဣဝံနေလို့ဖြစ်သွားပါတော့เนาะအဲ့တော့ဒါကနံပါတ်5ခုမြောက်တားမြင်တဲ့သုတ်ပေါ့เนาะအခု6ခုမြောက်တားမြင်တဲ့သုတ်နှစ်သုတ်အနည်း6ခုမြောက်တားမြင်တဲ့သုတ်ကတော့ဣဝံနှောင်းတဲ့အခါမှာအတိသရာရဲ့တိကိုစမပြုပါနဲ့လို့ပြောတာအတိသရာရဲ့တိကိုလို့ပြောတော့အတိသရာရဲ့တိကိုစပြုတဲ့လောက်ကဘာလို့လဲဆိုလို့ရှင်သဘောစံသဘောစံတိအဲ့တော့နှစ်နည်းပြောလို့ရပေါ့အတိသရာရဲ့တိကိုစမပြုပါနဲ့လို့တားမြင်တဲ့သုတ်ဆိုရင်လည်းမှန်တယ်ဒါမှမဟုတ်ကနေသဘောစံတိသုတ်ကိုတားမြင်တဲ့သုတ်ဆိုလို့ရှင်လည်းမှန်တယ်အဲ့
Alors d'abord sandi tho ko tam mye na tho ga ba tho le so lo shin adeda sanda ba no alors adeda sanda da bo na so lo shin u zin lo di ni 6 tho tin ga de ai 6 tho ne tin kha de ma a kong lo wa do ni mai ni ne ga do naw ma ji me so lo shin no tara ri le chi be bo no a chin chou ji me so lo shin prathama na tho ga ga la de ai ga la de de ma ma dutiya tho ga do ga la de a pyin ratta le ba pyu de dutiya o su phit de नदो गा अदिया ने सदुथा म्यां तो रि गा रो अब्बा ब्युडा ने एसा ब्युडा दा ले नाउ मा तरा सी दे अखा लौटा वे अरो तदिया ओसु फि दे सदुथा ने अ पिसमा ने सथा ने गा रो ईवन नाउ ने अखा मा मे ब्यु बा ने लो ता म्ये ने तो बो नो अरो दा ली अचिन छु ली उजिन लो म्हन बो नो अला सो लो शिन ये नो को दे मा आयु ब्यु लो जा बो नो अरो दी यु ट्वै ली दी को उजिन लो ब्यान पी रो ជី ជី ਆ ਬੋ ਨਾ ਵੋਟਿਆਤਾ ਗਾ ਰੋ ਦੀ ਇਸਮਾ ਖਾਨ ਨੇ ਮਸਾਈ ਗੂ ਹੋ ਦਾਮੇ ਮੇ ਪਗੇਵਾ ਵੋਟਿਆਤਾ ਸੁਰਾ ਤੂ ਤੋਸਿਨ ਮਾ ਟਵੇ ਪੀ ਰੋ ਲਾ ਰੇ ਟਵੇ ਉਦਾਹਰਣ ਮਾ ਪਿਆ ਯੂ ਮਾ ਟਵੇ ਪੀ ਰੋ ਲਾ ਰੇ ਟਵੇ ਜਾਂ ਉਸਿਨ ਆ ਦੀ ਨਿਆ ਲੀ ਮਾ ਠੱਟ ਠਾ ਲਾ ਜਾ ਬੋ ਨਾ ਅਰੋ ਵੋਟਿਆਤਾ ਗੂ ਵੋਟੀ ਅਤਾ ਲੂ ਪੋ ਪਿਆ ਮੇ ਅਰੋ ਦਾ ਗੂ ਤਮਾਈ ਦੋਨੇ ਲੈ ਆਵੇ ਦੀ ਵੋਟਿਆਤਾ ਗੂ ਦੀ ਇਸਮਾ ਖਾਨ ਨੇ ਮਸਾਈ ਗੂ ਸੁਰਾ ਦਾਮਾਈ ਵੇ ਸਿੰਜ਼ਾ ਪੀ ਰੋ ਟਵੇ ਜੀ ਆਂ अरे वो टेन लाख से पूर्व है उसे लो भाप बोले बालू रे सुना हुआ है ठीक है मामा ना जी माफिया वो टेन लाख से पूर्व जाता ई बोनी है जालू नहीं है अरे ई वो उसे लो बालू में जापी हुआ मामा तासुरु से जागो उसे लो अटका रहे दिलोली पे जिले आओ ना जाप जाप में लो पे जिले आओ मामा तासुरु से ई प्या� အဲ့တော့ဒီပြောက်သွားပြီဆိုလို့ရှိရင်ဒီလိုဖြစ်သွားမှာပေါ့နော်အဒီဒီပုံစံလေးဖြစ်သွားမှာပေါ့နော်ဝူကတော့မှန်တယ်တရမှာဒီလိုမျိုးလေးဖြစ်သွားမှာပေါ့နော်အဲ့တော့အကပူလားဆိုတော့အကအကတော့သူ့ကိုကက်လို့ရလीတမပါအဲ့တော့ဤကိုရပြုလိုက်ရင်ဦးဇင်းတို့ဒီလိုပုံစံဖြစ်သွားမှာပေါ့နော်ဤကိုရပြီးဝုတ်တရားဝုတ်တရား အာသာလို့ဖြစ်သွားမှာပေါ့အဲ့တော့ဒါဆိုလို့ရှင်ဒီဟာဖြစ်ဖို့ဘာလို့နေသေးလဲဆိုလို့ရှင်အဲတောက်ကိုခြေရမှာပေါ့နော်တောက်ကိုခြေရမှာဒီအကဘယ်လိုလုပ်မှာလဲဆိုလို့ရှင်အာခြေပြီးကတ်လိုက်ရအဲကတ်လိုက်ရတယ်ပေါ့နော်အဲ့တော့သူကတော့ဟိုဦးဇင်းတို့ကတော့ဒီမှာတော့ဤကိုရပြုဆိုတာဒီဟိုဒီလိုလေးဖြစ်တဲ့အတွက်ကြောင့်သူ့ကိုတော့ခြေစရာမလိုဘူးပေါ့နော်အဲ့တော့ ยาอาตุแก่อยู่เนี่ยยาเลยป่ะเนาะดีกูแก่ไล่อยู่เนี่ยだซุรุษิญอะกะไม่ปู่วุสุดาติเสยลงยินဖြစ်တယ်ပေါ့အဲ့တော့ဒါဆိုလို့ရှင်ဒီမှာဒီကမိန်ကြတဲ့စီရင်ဒီဤကိုရဖြစ်ပြောင်းလဲမယ်ဤကိုရဖြစ်ပြောင်းလဲတာဒီဘာလုပ်လဲဆိုလို့ရှင်ဤဝန်တော့ရန်တော့တော့ပါဗျာဤဝန်တော့ရန်တော့ပါအဲ့တော့ဒီမှာအဲတာပြီးတာပြီးရပြီးအဲ့လိုမျိုးသုံးလုံးတွဲနေတယ်ပေါ့เนาะအဲ့တော့သုံးလုံးတွဲနေတယ်
ตรงไหนสิตรงสาตะดาเนี่ยอะแล้วตัวสุโยก็บาเลยสุรุษิญภีโดลงตัวเนี่ยเอาไว้ภีโดลงตัวเนี่ยเอาไว้ตุติตุตาตะลงหมู่ฉิบาเปียอะตุติตะลงหมู่ฉิได้สุรุษิญอุเซนโนก็ภีตัวบ่เนาะดีละมาสุโยก็อีโกยาปิวิสุรุษิญยาอะตุกันตะโกยาอะตุกันเองอุเซนโนก็ยาขึ้นมาบ่เนาะอะแล้วดีมาอีไม่สิได้ด้วยจังตะโกยาตุกันเองดีโลขึ้นมาบ่เนาะ เออแล้วสรุปเนี่ยทําไมดีกว่าเว้ยสุจิบ่าวโหเตยตะกูเจม้าพะยาโหเตยตะกูโหติอะตังหุปุพเพอีวนอยันวาตุพิงนาวอัตตระจองอิอิตระกูยาปิอีอ๋อมาฉิเมแต่แกเราดีนามะทําไมโหอ่ะမျိုးสรุปเนี่ยเนาะอเจสุเมสรุปเนี่ยเนาะคว้นไหลออกบ่เนาะ อ๋อเจมาพะยาควินดีมาว่ะเปียนสุว่ะพะยาเจมาพะยาโหติยันตะโกโหติอะตังหุปุพเพปุพพะมะโทติตามัตตระนตรีนาวิโยสิริหุโตตุภิงอิตระมาตะภีโหควินอยู่ชีหุโตอองนาอเสมะปัตติ่ยถาอีวนโนยันวาหุโตตุภิงนาวอัตตระจองชีอิตระโกยาปิ เออทำไมมองแก้ด้วยอะไรวะเนี่ยยา
อ่าตุกันตุมาเพียงเนบรันยุติหุตอตุภิญเอเวียนยุติหุตอตุภิญเอตระกินตอยาภีโกนาอัตระตุกะตากูแลตากูแลยาตุกะจินสนอสาวิเตญโยโกตุนายสิตอสาตระภิญอีตองลงจ้วยยาเวตุติตุตาภีโกฉิ ဗုဒ္ဓယတကပြီးပါဗျာဗုဒ္ဓယတကပြီးပေါ့အဲ့ဆိုလို့ရှင်မှန်ပါတယ်ပေါ့နော်ဒီမှာအဓိကကရပြူတာနဲ့အာတာပြီးတလုံးကိုခြေထားတယ်ပေါ့နော်အဲ့တော့ပြဇင်သောစာဝိသင်ညောကိုသုစသရာပါတဲ့ယုတ်တွေကဟိုခက်တယ်လို့သတ်မှတ်တယ်ပေါ့နော်တန်တိအပိုင်းနဲ့ဆိုလို့ရှင်ခက်တယ်လို့သတ်မှတ်တဲ့အတွက်ကြောင့်အဲ့ဒီရဲ့ပါတဲ့စသရာနဲ့စီရင်တဲ့ယုတ်တွေဆိုလို့ရှင်နည်းနည်းသတိထားပေါ့
อภิวิตังโกอภิอีวิตังหูปุพเพอภออภิหูโตทุพเพนาอีตระจังอภิอุปาทาระปุคคุเออภาปิอภาควินเฉกอภิวิตังอภิบาเพอภิวิตังอภิโบเอ้อทีนี้มา မှတ်ပါတယ်ဓမ္မဆိုတာဒီနေ့ကဘာကြောင့်ဒီဂျုတ်ကိုလေ့ကျင့်ခံနေထက်ထားလဲဆိုလို့ရှင်ဒီနောက်မှာအီဝန်နေရဲ့အစီရင်ကဘာလဲဆိုလို့ရှင်အီဝန်နှောင်းတဲ့အခါမှာအဘိကိုဘာမလို့အောင်လို့ပြောလဲအဘမပြူအောင်လို့ပြောတယ်နော်ဒီနောက်မှာအီဝန်လို့ပြောတာအီဝန်နှောင်းတဲ့အခါမှာအဘိကိုအဘမပြူဘူးလို့ပြောအဲဒါဆိုလို့ရှင်ဒီမှာကြတော့ဘာဖြစ်နေလဲဆိုလို့ရှင်အဘပြူထားတယ်ဒါကြတော့ဘယ်ကနေပြ
नाउ रे तू ब्योरा इवो नाउ रे कामा अभी को अब हम ब्यू बने लो ब्योरे दी मार ब्यू ढाने सुरा भाजाओ दी लो ब्यू ने वहाँ से गलों वहाँ वी क्या आप ये प्योर है सगलों ने मारा उसने सीमा गोमी ने ठेरा तखाते हैं सूर उजाव तखाते हैं मारो इन नाउे में बीगो अब आप जुड़े खा सी वे रे सूरा बीज लुड़े बजाओ ती ले चिंगा थे बैठा वहाँ अरे अरे माँ वाले स्वयंगा वी क्या आप ये सूरा तखाते हैं मारो इन नाउे में बीगो अब आप जू डाले सी दे रे अरे अरेगा ये जीव भा ये जी रे सूर सामू है माँ तमाइ दी अभी रि डाइंगू अभी रि डाइंगू मम्मी उठा वाल अभी अभी ई रि डांगू बहुत से खेबा सुरुचे अरे माता भी आपसे जया फिर ठागा अब आप जू डाला अब हम अब जूरे पोजाला अब आप जू बीरो सब भी आम सुरुचे रे अभी रि डांगू अब हम अब जू बने सुरुचे रे कल में सुरुचे अभी रि डांगू छे में डगेलो अब आप जू में सुरुचे रे अभी रि डांग छे में भैया ले सुराऊ अरे चे चालू कुआ नकू लुटे जाओ से बोनो अरे चे चालू से धीरे डे अभी डे मा भी रो पोसा गु मा नहीं बोनो पोसा मा नहीं अरे अद्वे जाओ धीरे म्यूरे सुरू से देखा रहे पोसा ओ पुपया गु नैने मैं था बोनो था इने सीधे अद्वे इने सी भी मेले अब आगू अभी गु अब आप जुड़े पोजा लु तो चालू से इसी अद्वे जाओ अभी गु अब हम ब्यू जो क्या भी रो अभी रि डू बहुत वास्ता बेनी रहे सुरु से मा नहीं रहे बोनो अरे अरा लेरी हो था रि था मैं जो सुराव तीजे छे ने डे बोनो अरे अरे डे ना वहा इ वो नहीं माँ वहा सुरे सके लूंगा इ वो ना हुई मेले अभी गो अब आप जू रे बोजा नहीं रो शिवा दे रे सुराव जा लू रे डे जाओ धीप जाओ गो ठोप जा बोनो अरे दा सुरु से तमाई मैं मारे वहा जाओ सुरा मारे ना จริงๆเนี่ยอ้าวโซยยกตัวเนี่ยขาจ้ะรออ้าวกันตีนหน้าว่าอีวนนี่ดิอ๋อแท้ๆตั่วอย่างมล่ะอ่าไม่ตั่วเลยอ่ะดีได้เว้ยทีมาอภิกูอัปปะปิมาเว้ยดิอภิกูอัปปะปิได้รู้เว้ยสู้ไล่တော့ไอ้ตะไม้เมยเสร็จรู้တော့ดิตะไม้เมยเสร็จรู้တော့อ่าจ้ะเมยอ่ะชื่อมาจ้ะรอลงเส้นหลอกผิดตัวมาบ่เนาะไอ้ลงเส้นหลอกผิดตัวมาผิดแต่ตั่วจังไอ้เกยยุ่ยอ่ะอะห่าจ้ะรอตีนหน้าว่าอีวนนี่ตู้มามาเกยยุ่ยนี่เนี่
ဟုတ်ကဲ့ပါပါဆိုတော့ပြဋ္ဌာန်းချက်လေးကြောင့်တခါတလေစီကံကဤဝန်နှောင်းပြီမဲ့အဘိကိုအဘမပြူရဘူးလို့ဆိုပေမဲ့အဘိကိုအဘပြူတဲ့နေရာရှိပါသေးတယ်ဘာကြောင့်လဲဆိုလို့ရှိရင်ဟွာကြောင့်ဆိုတာလေးလောက်ပဲသိကြပါတော့သူဆိုယောကတော့ဆိုယောကတော့ဓမ္မပြောသလိုဆိုအောင်မှလားဆိုတာမဆိုနဲ့အဘိကို
अब अब यू लोग ऐसे हो ना अब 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 अभी बुधा दो भी ना ये जो अभी को अभी बाद रहा बो अब अभी कुछ का डिड ऐसे हो आम ना ओ ओ काउंटी डे हाँ मैं सुने बो ना तो अब अभी डे बुझा हो बिया लोग रहो अरे अब अभी डे डिगाम गारो अब अभी तो ये बिया यू पिछड़ वाले सुरो अब अभी ये बुझा डाइवे सुलाई बो चुआ मामा ना देनावा इवोने तो को टेस्ट निकाल दिया मलो ता ओ टेंशन आओ देनावा इवोने तो ने नी ने सुराली हु चालू ये पिछड़ बो ना तो क्या ना जो दो यमा रो अब अभी ने बे दो यमा बो ना तो दा वाये स्वयं सुराली ती ती ये जाई बो ना तो ना लेकिन यंदे कुदवा तागुरो तमाई डोडो डो मावे इस आगमा को अधि आगमा लो पुक्षा भी रो दो बाव ने हाई इस आगमा को अधि आगमा हु पुक्षा नरका इसो अधि हु तो तोप्षे ना आदरा जा इस अधि को उपातारा अधि उपातारा पोगो इस आप्यु भी ना इतराउ अरे ढाकून चिका बोलने में ढाकून चिका ढाकून चिका है ढाम हो हुआ फिर वाई मुला हुआ सा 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 फिर वाई ढाकून चिका ने ढाकून चिका अरे इस आगे माँ पियो बना लो माँ अरे दासुरुचिए दिने यारो डा छाउ दो दिखे रहा बना डाली जोड़ दो करो टिलेजिंग है ना डाली बे जंतु बना दिया ली ह ที่เป็นสมาบัยมาเราอยู่ด้วยกันหลังจากนั้นดูเรื่องที่เราไม่ชีวะนะตัวปองกันแล้วทาร์เรด้วยอย่างพุทธานิบะปานิบะอภิบาลระบุอดีตที่เราไม่รู้ตัวยามเจ็บเนี่ยตัวจะรายทุบีรักกันแต่ละเดือนด้วยอย่างชูการอ่ะมาเอซาลุมีมิสวาเนี่ยคือเนี่ยมาบุษย์มาเอซาลุมีมิสวาเนี่ยดีเอซาดีเบียนีลาเลสุดนั่นดีอย่างไรสุดดีอันนี้ลาลุดเนี่ยอาบาลุดมิสวาเนี่ยดาดีตัวดีเบียนีลาเลสุดเลยอภิปุ๊บเช่นเราดูอภิเนี่ยเช่นไม่สุดนั่นดีรอดีดอกบ่ปุ๊บเช้าปุ๊บเช้าขายได้สูงสุดเนาะรวยเลยปุ๊บเช้ากูปุ๊บเช้าขายได้สูงเลยขามาโร่คุณนุ่นเนี่ยเส้นทางเสียพี่ตัวอีกวันนะดีน้าว่าอีวันนี้ตัวก้าโอ้เส้นยันอะไรสิไม่เส้นยันอะไรสิเด็ดด้วยเนาะปุ๊บเช้ากูปุ๊บเช้าขายได้สูงสุดเนี่ยแต่ก็รู้อภิอีดีดังกูมันยังไม่แม้อภิอีดีดังปลุกปุ๊บเช้ามาเลยสูงสุดเนี่ยปลุกเว็บเช่นที่อับบาร์ดีอภิอาลาเร็ดด้วยเนาะอภิอีดีดังลูกปุ๊บเช้ามาดีวิ่งเลยเอซ่ากามาสูงสุดเนี่ยที่เอซ่าดีปลุกเว็บเช่นที่อดีกาอดีอาเกมาโมเบเนอดีเนียมาอาเนียมาอีเดชีตัววิสุลุชเนาะที่อดีฮะเอซาบิวดาเลซีเร่แบบบิวดาเลซีเร่วะเนาะเอลูกปุ๊บสังเขยนะนั่นแค่เด้วะเนาะตีน้าว่าอีวันนี้เนี่ยเสร็จสักแล้วเอลูกแค่เด้ออุจาวเลยกองเรียมเทปานะคุปีท่าเนี่ยยูลาวุยาเลสุลุชเนี่ยมาตีน้าว่าอีวันนี้เนี่ยยูปุ๊บสังนี่นักคุยูปุ๊บสังนักคุยาเนี่ยยาเลยวะเนาะอภิสิทธิ์เนี่ยอดีตเนี่ยดาวเอมันท่าเลสุลุชเนี่ยรู้เล่าบาร์เลยวะเนาะอะคือเชฟมูลานะเจ้ามาเราตายแค่บีร์มันไม่บ่าวถ้ามันไม่บ้าไม่ไหนเลยสุดๆเช่นที่เดน่าว่าอีวันนี้เดน่าสันดาห์นั้นดูว่าเราลงเนี่ยลงเนี่ยไม่ไหนเลยวะเนาะลงเนี่ยไม่ไหนเลยทราบอยู่แล้วอุปมาแต่พอสันดีตัวกูตามยินตัวกูลงเนี่ยยี่แค่ว่าอ๋อพออภิตัวกูตามยินตัวกูลงเนี่ยยี่แค่ว่าที่ลงอยู่ไม่ได้เลยวะเนาะอะไรอะไรเราลงเนี่ยสมมติพี่แม่ตัวเราเอริมีความอยู่ลานายเลยวะเนาะเชฟพี่อะดีเชฟพี่มูลาเรามาลูกปุ๊บสักใครไม่สวยตัวดีอากรรมากูปุ๊บสักยาวาลูกเบี้ยงกูว่าอิสระอิสระกันมาคุณลูกปุ๊บอิสระกันมาลูกเจริญยาวีอ๋ออาสวยอิสระกันมาไม่เบี้ยงเท่าดีอากรรมากูปุ๊บสักยาวาลูกเมย์เห็นพี่รู้ว่าอิสระกันมาลูกยี่ปีแล้วยี่ปีตัวยี่ปีแล้วยี่ปีตัวดูว่าดีลูกเมย์มาลีทำไมอยู่เออลูกยี่ปีแล้วปุ๊บสักได้เออกาจีกับคุณเนี่ยทุเรียนบ้านน้องกาจีคุณว่าอุ้ยยามบ้านน้องกาจีเอาบอกว่าไม่กูว่าอันยันลาเลยเอาบอกก้ากูก้ากูปุ๊บใส่ยูเอสโซลูชันตัวดีเนี่ยมาจีราโอดีอัตลาลูจีราโอดีอัตลาลูปีทามะโอดีอัตลาลูปีทาเร่ก้ากูปุ๊บใส่ข้ากูปุ๊บใส่เลยข้ากูจ้ารอปุ๊บใส่จ้ารอตัวดีลูลีจีราอับบีรีดแดนลูจีราข้ากูปุ๊บใส่เอ้ข้างไงกูปุ๊บใส่ข้างไงกูยูดูแบบจ้าวาสุบิโรตัวอารมณ์ปีทาเอซากันมาจีราอ่าเราอะไรมั้ยตัวดิลุมีราคากาจีวูดีอันนั้นข้าคุยอับบีรีเดนกางเอเอซังเกมาอ่าเราไม่กูว่าบ้านอยู่จีทายเอาบ้ากากูปุ๊บเสียข้ากูปุ๊บเสียกากูชุดแบบยาวาลูอ่าเราดีเนียมากากาจีสุเรนเนียมาแล้วดูป
ပုတ်ပြလေနှစ်ခုပေးထားရတယ်ပေးထားမှာပေါ့နော်ခောက်ခွေးဆိုလို့ရှိရင်လေပုတ်ဆက်လေးနှစ်ခုပေးထားရင်ပေးထားမှာပေါ့ကာကိုပုတ်ဆက်ခါကိုဖုတ်ပြပုတ်ပြခါကိုရုတ်တက်ပြသွားလို့သူအဲ့လိုမေးတာဒါဆိုလို့ရှိရင်ဖြေတဲ့ခါဆိုလို့ရှိရင်ကာကြီးပုတ်ဆက်လို့မေးထားဆိုလို့ရှိရင်ဟိုတက်ရသားလို့တလုံးကြီးပေးလိုက်တာနဲ့ရပြီပုတ်ဆက်လို့ကိုသွားရေးနေစရာမလိုသူကဟိုတက်ရသားလို့ပေးထားအတွက်
ยีเป็นเลยย่าเลยยีเป็นเลยมาม้าอู้บ่เนาะตวยพี่တော့มาตัวอ่ะโหดดีอัตตาหลุเมยได้ဆိုလို့ရှင်โหดดีอัตตาญีญาจင်โหดดีอัตตาบ่คาคุยဆိုလို့ရှင်เนี่ยอัปปิติติญีญาจင်อัปปิอิริตันหลุยีเลยย่าบ่เนาะอ่ะสู้อกုံลงกาจิคาวยต้องคู่ลงปองมาเสร็จแม่ล่ะရှင်พี่อ่ะเสร็จแม่บ่อ่ะดีดีฮะทําไมดีกาจิปุ๊เสร็จဆိုလို့ရှင်เนี่ยตะคู่เดไม่มาบ่ตัวอ่ะ 2 ยุคด้วยค้านอยู่เนี่ยยุคด้วยဆိုလို့ရှင်တော့တခုတည်းမေးမှာမဟုတ်သူက2ရုပ်လုံးမေးမှာနဲ့2ရုပ်လုံးမေးမှာခောက်ခွေးဆိုလို့ရှင်နဲ့2ရုပ်လုံးမေးမှာဟုတ်ရုပ်ด้วยခ้านอยู่เนี่ยยุคด้วยဆိုလို့ရှင်တော့သုံးလေးမျိုးပေးတယ်ပေါ့မကပုတ်ဆက်ကိုသုံးမှန်ပုတ်ဖြတ်ကိုသုံးမှန်ရုပ်ကို၄မှန်အဲ့လိုမျိုးမေးတယ်ဆိုလို့ရှင်အဲ့လိုပုံစံတိုင်းပေးတယ်ပေါ့เนาะတင်ပါဗျာဟုတ်အဲ့ဒါ